Startup ဖြစ်ဖြစ် career ဖြစ် is a long path for เนาะအကြာကြီးလမ်းလျှောက်အောင်ပါဆိုတော့ဒီကဖြစ် startup လုပ်တဲ့သူက financial planning အရေးကြီးတယ်ဘာဆိုတော့ if you financial planning မရှိဘူးဆိုရင်အမောင်းထဲမှာလမ်းလျှောက်နေရတယ်လို့ပြောတာရတော့ German car show လို့ပေါ့ဒီ car show တွေမှာများသောအားဖြင့်အရင်တော့ဆိုရင်ဒါ combustion engine တွေပဲများတယ် battery car အခုဆိုရင် battery car တွေက dominating EV car dominating the market ပေါ့เนาะအဲ့ဒီအဲ့ဒါတခုတော့စိတ်ဝင်စားဖို့လည်းကောင်းတယ် EV sector မှာဆိုရင်ဘယ်လိုအဲ့ innovation မျိုးစိတ်ဝင်စားတာဒါမှမဟုတ် excite ဖြစ်လဲဒီ EV sector နဲ့ပတ်သက်ပြီးတော့ battery technology မှာ sodium battery လို့အလားအမြေပေါ်လာတယ်အဲ့ဒါပေါ်လာတာဟော excited ဖြစ်တယ်ဘာဖြစ်လို့ဆိုတော့ battery က long lasting battery ဖြစ်ရမယ်လေပြီးတော့ sustainability အဲ့ဒါဆိုအဲ့ဒါမျိုးတခုတော့စိတ်ဝင်စားတယ် combustion engine ကိုအားလုံးက replace လုပ်မှာလားဆိုတော့ကျွန်တော်လည်းမပြောတတ်ဘူးဒါတော့တယောက်တည်းရော preference ကလည်းမတူဘူးအချို့ကျတော့လည်း combustion engine ကိုကြိုက်တဲ့လူတွေရှိတယ် business တခုလုပ်တယ်ဆိုတော့အောင်မြင်တာမအောင်မြင်တာတော့ risk ကတော့အများနဲ့ရှိမှာပဲဒါဆိုတော့ဟိုယူကိုကတက်နိုင်တော့တက်နိုင်တော့တော့ဒီ risk ကို mitigate လုပ်ပြီးတော့ကျွန်တော်ကတော့ပြောလို့တော့မရဘူး risk ဆိုတာလေယူသိတဲ့အချိန်မှာတော့ယူရတာပါပဲ2024ခုနှစ်မှာ innovation တွေအများကြီးထွက်ပေါ်လာတယ်။ဒီလို innovation တွေအများကြီးတရမှာမြန်မာနိုင်ငံရဲ့ EV sector ရဲ့အရွေးကိုစိတ်ဝင်စားလာ။ sector တစ်ခုမှာအရေးကြီးဆုံးက finance ငွေကြေးဆိုင်ရာစီမံခန့်ခွဲခြင်းအကြောင်းတွေကိုလက်တွေ့ကြကြသိရှိလိုလား။ဒီချက်နှစ်ချက်ကိုပေါင်းစပ်ပြီးတော့မှတနေရာထဲမှာလေ့လာသွားနိုင်ဖို့B1E by Essential Model မှာ Chief Financial Officer CFO တူဖြစ်တဲ့ကိုဂျင်စင်မြင့်ကိုဖိတ်ခေါ်ထားပါဗျ။ဒီ podcast လေးက EV နဲ့ finance စိတ်ဝင်စားသူတွေအတွက်လက်မလွတ်တမ်းကြည့်ရှုတဲ့အပိုင်းတစ်ခုလို့ကျွန်တော်ယူဆရတယ်။ဘာကြောင့်လဲဆက်ကြည့်လိုက်အောင်။ကိုဂျင်စင်မြင့်ကလာပါခင်ဗျာ။မင်္ဂလာပါခင်ဗျာ။အဲ့တော့ဟိုအခုလိုလာပြည့်တဲ့ကျေးဇူးတင်ပါတယ်။အဲ့တော့ဟိုပထမဆုံးကျွန်တော်သိချင်တာပေါ့ကျွန်တော်သိချင်တယ်ဆိုတာအခုဒီလူငယ်ကြားမှာဆိုရင်လေဒီ innovation ပေါ့ဟို education ဘိုင်းမှာဆိုရင် innovate ဖြစ်ဖို့လိုတယ်ဒီလိုစကားလုံးဆိုရင်တော်တော်များများလေးကြားဘူးကြားတယ်ပြီးရင်ဆိုရင်ဒါ discuss လုပ်ကြအဲ့တော့ဟိုကိုဂျင်စင်အတွက်ဆိုရင် innovation ဆိုတဲ့ဟာဆိုတာဘယ်လိုဟာမျိုးပြောရလဲ innovation ဆိုတာဘယ်လိုပြောမလဲဒီ industry ကို disrupt လုပ်တာပေါ့နော် so ကိုရို sector မှာဆိုရင်တော့ဒီ EV ကနေပတ်သက်ပြီးတော့ innovate ဖြစ်တယ်လို့တော့ခံစားရတယ်ဘာဖြစ်လို့လဲဆိုတော့လူတွေက every technology advancement ကတော့ evolution တစ်ခုအနေနဲ့ဖြစ်မှာပေါ့ဆိုတော့ကျွန်တော်တို့ for example mobile phone ဆိုရင် from coming from ရို့ကျွန်တော်တို့ရင်းနှီးအောင်ဆက်ကနေပြီးတော့ smartphone ဖြစ်လာတယ် smartphone ကတခု vision pro ထောင်ဖြစ်လာတယ်ဆိုတော့ innovation ကသူ့ဟာနေသူ့ရော step ပဲဒါပဲပေါ့ဒီဒီ motor vehicle ဒီဟာမှာလည်းဆိုရင်လည်း innovation ဆိုတာအဲ့ဒါပဲပေါ့တဖြည်းဖြည်းနဲ့ step by step changing ပေါ့ဒါပေမဲ့တခုတော့ရှိတာပေါ့ innovation မှာတော့adopt လုပ်တဲ့ adoption rate တော့ရှိတာပေါ့ဆိုတော့ကျွန်တော်တို့ EV sector မှာဆိုရင်ဘာရှိလဲဆိုတော့လူတွေကများသောအားဖြင့်ဒီ adopt လုပ်တဲ့အခါကျရင်ဒီအဆင်ပြေပါမလားအခက်ခဲတွေဘယ်လိုရှိလဲဘာဆိုတော့ technology ကလည်း new ဖြစ်နေတဲ့အခါကျတော့အဲ့ဒါတခုတော့ always going to be challenge ဖြစ်မှာပေါ့နော်ဒါပေမဲ့လည်းအကယ်၍ဒီ technology ဒီ advancement လူတွေအတွက်ပို့ပြီးအဆင်ပြေတယ်ဆိုရင်တော့it would be better ပေါ့နော်အဲ့ဒါမျိုးတခုတော့ရှိတယ်ဒီအခုကျွန်တော်တို့စစလုပ်တုံးကတော့ဆိုရင်ဘာရှိလဲဆိုတော့ကျွန်တော်စလုပ်တုံးကဒီ EV နဲ့ပတ်သက်ပြီးဆိုရင်ဒီလူတွေကမေးကြတယ်မိုးရာသီကကြာရင်ရေဘယ်လိုမှမိုးရေတွေကိုဖြတ်သွားလို့ရလားအဲ့လိုမျိုးပေါ့နော်ပြီးတော့ဒီ battery or lifetime all these technology knowledge ကိုစလုပ်တဲ့အခါကျတော့ဟိုအစင်ရောပြေပါမလားအဲ့လိုမျိုးတခုတော့ရှိတယ်ဒါပေမဲ့လည်းရေရှည်မှာကြတော့ပါရဲ့ဆိုတော့ကိုတို့ကလည်းဒီ as a business ကဘယ်လိုပြောအများနဲ့educate လုပ်ရတာပေါ့ educate or informative လုပ်ရတယ်ဆိုတော့ first part တုံးသွားဆိုရင်ကျွန်တော်တို့ဒီများသောအားဖြင့်ဒီလူတွေကိုကျွန်တော်တို့ဒီမှာမှာရေးထဲမှာဖြတ်လို့ရပါတယ် or everything safety standards အရာလောက်ထားတယ်ဆိုတာတော့သူတို့ပို့ပြီးတော့သူတို့ပြောပြလို့ပြောပြလိုက်တယ်ပြောပြလိုက်တဲ့ခါကျတော့ a lot of response တော့တော့ပြန်ပြီးတော့အခုနောက်ပိုင်းကတော့ပို့ပြီး positive ပို့ဖြစ်လာပါတော့เนาะဒါတော့ challenges ကတော့ along the way technology ရတဲ့အသစ်ဖြစ်နေ challenges along the way တော့ရှိတယ်ဒါပေမဲ့ကျွန်တော်တို့အနေနဲ့ကတော့ inform ပေးတဲ့သဘောမျိုးကပို့ပြီးတော့ထိရောက်တယ်လို့ယူဆတယ်ဟုတ်ဟုတ်ကျွန်တော်လည်းစိတ်ဝင်စားတယ်ဘာလို့လဲဆိုတော့ဒီဘက်ဒီဟို innovation ဆိုလဲဟို industry တစ်ခုချင်းစီတစ်ခုချင်းစီလိုက်မတူဘူးပေါ့တောက်လျှောက်တူဟာပါတော့ကျွန်တော်တို့အရင်တော့social media ဆိုလဲပုံမှန်အရင်တော့တစ်ပြေးတစ်ပြေးနဲ့ဒါ innovate ဖြစ်လာပြီးတော့ဒီအခုဆိုရင်တအားအောင်ပုံမဖြစ်နေပြီ app now ဆိုရင်အခုဆို AI တို့တခြား sector ရှိအဲ့လိုမျိုးဆိုတော့အခုအနေနဲ့ဆိုရင်ဒီဘက် EV sector မှာဆိုရင်ဘယ်လိုအဲ့ innovation မျိုးစိတ်ဝင်စားတာဒါမှမဟုတ် excite ဖြစ်လဲဒီ EV sector နဲ့ပတ်သက်ပြီးတော့မှာ
So အဓိကအဟွာပေါ့နော်ကိုရိုးရဲ့စိတ်ဝင်စား technology advancement အနေနဲ့တော့အဓိက battery ပေါ့နော် battery ကကားတစ်ခုမှာ probably the most important ဖြစ်တဲ့အတွက်ဒီ range တွေကဘယ်လိုဘာမြင်ရလဲဆိုတော့တပြည့်တည်းပြည့်နဲ့ range တွေများလာတာကိုမြင်ရတယ်အဲ့တော့အစားရဲဆိုရင်ကျွန်တော်တို့ကားဆိုရင်တူအသိ Nissan Leaf လာမသိအဲ့ဒါလေးဆိုရင်နိုင်ကီလိုမီတာဘယ်လောက်မှမရအောင် then advancement အဖြစ်လာအခုဆိုရင်ကီလိုမီတာ900ကျော်အပြင် 1000 ကျော်ဆိုလိုက်အဲ့လားတခုကတော့ advancement ကပိုပြီးတော့များပါဆို average မှာကျွန်တော်တို့ 1000 ကီလိုမီတာကျော်သွားတာနဲ့တပြိုင်နက် I think it's a very good leap forward ပေါ့နော်အဲ့ဒါပြီးတော့နောက်တခုကဒီ battery technology မှာ sodium battery တို့အဲ့လိုမျိုးပေါ်လာတယ်အဲ့ဒါပေါ်လာတာတော့ excited ဖြစ်တယ်ဘာဖြစ်လို့ဆိုတော့ battery က long lasting battery ဖြစ်ရမယ်လေပြီးတော့ sustainability အဲ့ဒါဆိုတော့အဲ့လိုမျိုးတခုတော့စိတ်ဝင်စားတယ်အခုကတော့ innovation လုပ်နေတာတော့များသောအားဖြင့်ဒီ company များတော့ဒီ EV sector မှာဆို Tesla လို့ BYD လို့တော်တော်များများတော့ innovation လုပ်နေကြဘာဖြစ်လို့ဆိုတော့ also thescompetition လည်းများလာ as the market grow ဖြစ်လာတဲ့အတွက် competition များလာတယောက်နဲ့တယောက်နဲ့တက်ကွန်မတီခုတည်းကတော့နှစ်တိုင်း advancement တွေဖြစ်လာတယ်နောက်ပိုင်းကျရင်တော့ပြောလို့မရဘူး AI မောင်းတဲ့ကားတွေပါတော့ဖြစ်နေဖြစ်လာပါဒါပေမဲ့ loss ရတော့အခုအနေနဲ့ exciting ဖြစ်တာတော့ဒီ battery ပိုင်းပေါ့ if we can like the battery ကိုတက်တာမယ်ဆိုတော့ cost ကကား cost ကလည်းတက်တာသွားမယ် battery cost တက်တာရင်ဘာဆိုများသောအားဖြင့်ကားရဲ့ EV ကားရဲ့ cost က battery နဲ့မှာဆိုတော့လေအဲ့ဒါတပြည့်တပြည့်နဲ့ဒီ advancement ဖြစ်လာတဲ့ cost technology ကတပြည့်တပြည့်နဲ့ advance ဖြစ်လာချီချီဖြစ်လာပဲချီဖြစ်လာတဲ့တပြန်ဒီကားတွေကိုလည်းဟိုများဟို public နဲ့ majority က usage များလာမယ်တို့ထင်တယ်အဲ့ဆို technology wise ကတော့ battery ဆိုရင်အခုBYD နေနဲ့ blade battery တကူတုံးနေပေါ့ဒါတော့သူ technology ပြီးတော့နောက်ပြန်ဆိုရင်နောက်ပိုင်းကျရင်အဲ့လိုပေါ့ solid အဲ့ state တို့အဲ့လိုမျိုးတွေတုံးမယ်လို့အဲ့လိုတကူတော့စိတ်ဝင်စားတယ် once we get to the point optimum point ဖြစ်သွားရင်တော့ဒါတော်တော်လေးတော့ usage ဖြစ်လာမယ်ဟိုcompassion engine ကိုအားလုံးက replace လုပ်မှာလားဆိုတော့ကျွန်တော်လည်းမပြောတတ်ဘူးဒါတော့တယောက်တည်းတယောက် preference ကလည်းမတူဘူးအချို့ကျတော့လည်း compassion engine ကိုကြိုက်တဲ့လူတွေရှိရဲအဲတို့ကျတော့အခုကျွန်တော် hotel နဲ့ကြည့်တဲ့အခါမှာတော့ adoption rate က globally က 20% လာတော့ 20% ရှိရဲမနေ့က data အရကြည့်တာတော့ရှိရဲမဆိုးဆိုတော့တဖြည်းဖြည်းနဲ့တက်လာပြီပြီးတော့ဘာတွေထူးခြားလဲဆိုတော့ကျွန်တော်တို့အရင်ကဒီကျွန်တော်ဒီလေးလာရဆို German car show လို့ပေါ့ဒီ car show တွေမှာများသောအားဖြင့်အရင်ကဆိုရင်ဒါ compassion engine တွေအများကြီးဘက်ထရီကားအခုဆိုရင်ဘက်ထရီကားတွေက dominating EV car dominating the market ပေါ့နော်အဲဒီအဲ့ဒါတခုတော့စိတ်ဝင်စားဖို့လည်းကောင်းတယ်အဲနောက်ဆုံးတဲ့ technology cloud advancement ဆိုတော့စောင့်ကြည့်ရမှာပေါ့ဒါတော့အချိန်တိုင်းတာတခုတော့ယူရမှာပေါ့နော်အဲ့ဒါဆိုတော့ကျွန်တော်လည်းလိုမြင်တယ်ဘာလို့ကျွန်တော်အဲ့ဒါကိုပမာသတိထားမိလဲဆိုတော့ကျွန်တော်အဲ့စာအုပ်တအုပ်ထဲမှာပေါ့စာအုပ်ဆိုတော့ innovation daily မှာဆိုရယ်စာအုပ်အဲ့စာအုပ်ထဲမှာဆိုတော့အဲ့လိုမျိုးဒီဘက်ဟို industry နဲ့ပတ်သက်ပြီးွားဆိုရင်ဒီ industry ထဲမှာ disruptive ဖြစ်တဲ့ technology ရှိဥမာအာထားပါ EV ဆိုလဲထုံရင်းလဲကောင်းအောင်အဲ့လိုဆိုရင်ကိုကူနာပြောတဲ့ range ပေါ့အဲ့ဒါတော့နှစ် 5 year 6 year 10 year တဖြည်းဖြည်းဖြည်းတိုးလာလေလေ existing ရှိရဲ့ဒီဟို market ပေါ့ကူနာ engine နဲ့ပတ်သက်တဲ့ market တော့ disrupt လုံနိုင်မလားဒါမှမဟုတ်ရင်ဘယ်ဟာဟိုကျန်ပြီးတော့ stay survive ဖြစ်နေမလဲဆိုတာစိတ်ဝင်စားဖို့ကောင်းတယ်လို့ထင်တယ်ပေါ့အဲ့ဆိုလဲကူနာဒီ EV sector မှာဆိုလဲထုံရင်းလဲကောင်းပဲတခြားအကူအဲ့လိုမျိုးဒီဘက်ဒီ EV sector အပြင်အဲ့လိုစိတ်ဝင်စားတဲ့တခြားအဲ့လိုမျိုး innovate ဖြစ်တဲ့ sector တွေဆိုဘယ်လို sector တွေရှိမလဲ။ဒါပေါ် technology ရပဲဖြစ်ဖြစ်တခြားဒီ level ဆိုရင်ပေါ့အခုစစ AI ပေါ့တော့ AI ကတော့ hot topic ဖြစ်နေတယ်ဘယ်လောက်ထိသွားမလဲဆိုတော့အဲ့ AI hot topic ဖြစ်နေဆိုတော့ကိုတို့အရင်တော့ because ကိုတို့ data generation ရတော့မတူဘူးတဲ့ဒီ generation တွေကမတူဘူးဆိုတော့အခုဒီChat GPT ပဲရှိတယ် Chat GPT တွေဆိုတော့ကိုတို့ခင်တော့ဆို Chat GPT ပြောအားလုံးကိုယ်တိုင်ရအခု Chat GPT ရှိနေတယ်ဆိုတော့အဲ့ advancement ကဒီ software ပိုင်းပေါ့နော်အဲ့ဒါအဲ့ advancement ကတော်တော်လေးစိတ်ဝင်စားဖို့တော့ကောင်းတယ်အခု Vision Pro ဆိုနေ Huawei okay given that are of first generation ဖြစ်တဲ့အတွက်သူကလည်းသူတော့ not all smooth ဒါပေမဲ့အဲ့ဒီ technology သွားနိုင်တဲ့လမ်းကြောင်းကတော်တော်လေးတော့စိတ်ဝင်စားဖို့ကောင်းတယ် in terms of the innovative ဖြစ်တာ always ဒီ AI နဲ့ပတ်သက်ဆို AI အရင်တော့ဆိုရင်ဒီ editing တို့အပိုင်းတို့ဒါတော့ကိုနားလဲတော့ဒါကြည့်တော့ကတော့ editing နဲ့အပိုင်းဆိုရင်ခက်တယ်ဒီ lower visualization တို့လောက်ရတာကိုကဆိုရင် very pretty much like comment point လောက်လိုက်ပြီးရင်တော့သူဟာလေးနဲ့သူတော့ထွက်လာတယ်ဆိုတော့အဲ့ဒါအခု very early stage ပဲရှိသေး infancy stage ပဲဆိုနောက်ပိုင်းကျရင်ဒီ AI technology ပတ်သက်လာရအရန်ဟို fast ဒီ
human nature အတွက်ဘယ်လိုဖြစ်လာမလဲဆိုအထောက်အကူပြုလာမှာပေါ့အထောက်အကူပြုရဲဆိုတော့ကိုလို့ထားပါတော့လုံးလုံးတွေဆိုရင်တိတ်ပြီးတော့ effort ကိုအများကြီးထည့်ထည့်စရာလိုတယ်ဒါပေမဲ့အလောက်ဒီအရင်တော့အလောက်ဒီထည့်စရာမလိုတော့ပေါ့အဲ့ဒါတခုတော့ AI တခုတော့ကျွန်တော်တော်လေးစိတ်ဝင်စားတယ်ပါဆို AI not just like the ဘယ်လောက်ဒီ advancement ဖြစ်သွားမလဲဆိုတော့ပြောလို့တော့မရအောင်ဆိုတော့အဲ့ဒါတခုတော့စိတ်ဝင်စားဟုတ်တယ်ဘာလို့ဆိုတော့သူတို့ဒီဟိုကျွန်တော်တို့ကဟို resource နည်းနည်းနဲ့ဒီဘက်ကလို efficiency များများဖြစ်လို့ရနိုင်တယ်ပေါ့ဒီဘက်တခြား AI နဲ့ပတ်သက်တဲ့ tools တွေ integrate လုပ်ဟုတ်တယ်ဘာလို့ဆိုအရင်တော့ကဆိုရင်အကယ်၍အခုနောက်ပိုင်း marketing agency တွေဒါကျွန်တော်ဒီလေးလာစမ်း marketing agency ဆိုရင်ဟိုတစ်ယောက်နှစ်ယောက်လောက်ပဲယူတော့ကျန်တဲ့ဟာကို AI နဲ့ပဲလုပ်တဲ့အတွက် human resource ကနည်းလာပြီးတော့ as a business ကြတော့cost saving လည်းဖြစ်တာပါအဲ့ဒါဆို I think ဒီ AI advancement ကတော့တော်တော်လေးစိတ်ဝင်စားဖို့ကောင်းပါဟုတ်တယ်ပြီးတော့အဲ့ခုနဟို vision pro ပေါ့အဲ့ဒါကျွန်တော်အဲ့ဟိုတနေ့က podcast ကျွန်တော်နားထောင်လိုက်သေးတယ်သူကအဲ့တခြားနိုင်ငံအဲ့ order မှာပြီးသူ review ပြန်ပေးဟောအဲ့ဒါတော်တော်လေးကိုကောင်းတယ်လို့ပြောတယ်အဲ့လိုမျိုးသူ experience အရာပြီးတော့သူဝစ်ကြည့်ရပေါ့ဝစ်ကြည့်ရခါမျိုးမှဆိုရင်ကြောင့်အဲ့ဝစ်လိုက်တဲ့အခါလေးနေလားဒါမှမဟုတ်ရင်ဘယ်လိုပြောရမလဲခံစားရတာ comfortable ဖြစ်လားမဖြစ်လားပေါ့ဒါပေမဲ့အဲ့ခါဆိုရင်သူ့ရဲ့ app ရဲ့ထုံစံအတိုင်းပဲသူဝစ်ကြည့်လိုက်တဲ့အခါဆိုရင်အဲ့လိုတော့အဲ့လိုမျိုး sample ဖြစ်ပြီးတော့မှ comfortable ဖြစ်တယ်ဆိုဒီဟာနဲ့ပတ်သက်သူအဲ့လို recommend ပေးထားရှယ်တချို့တခြားဒီ podcast က investor အဲ့တော့ကျွန်တော်လည်းအဲ့ vision pro ကိုပြီးရင်ခုန AI ပေါ့ AI ဘိုင်းဆိုရင်လည်းစိတ်ဝင်စားရပေါ့အဲ့လိုအဲ့တော့နောက်တစ်ခုကျွန်တော်သိချင်တာကတော့အကိုဆိုရင်လည်းဒီဘက်ဟို AI ဘိုင်းနေပြီးသွားရဆိုရင်ဒီဘက်ဒီ EV ဘိုင်းနေတခြား innovate ဖြစ်တဲ့ဟာတွေဆိုရင်လည်းဟိုဘယ်လိုပြော trend နဲ့ညီ catch up ဖြစ်တယ်လို့ပြောလို့ရအဲ့လိုမျိုးဆိုတော့အကိုအဲ့လို back in ပေါ့မှာဟိုလွန်ခဲ့10နှစ်တောင်15နှစ်လောက်ပြန်သွားလိုက်မယ်ဆိုရင်ကျတော့အဲ့လိုမျိုးဒီ innovate ဖြစ်တဲ့ဟာတွေကိုစိတ်ဝင်စားတာဘယ်အချိန်တည်းကစတယ်လို့ပြောလို့ရလဲဟုတ်ဘယ်လိုပြောရမလဲကျွန်တော10နှစ်လောက်ဆိုတော့အကိုက I don't want ဆိုရင်စိတ်ဝင်စားတာပါဆိုတော့သူဒီဆိုတော့ I don't want innovation ဖြစ်တာတော့ဒီ social media ပေါ့နော် social media I don't want တော့တိတ်ပြီးတော့ advancement ဖြစ်ကိုလိုခစ်တော့ပေါ့ friendster လို့ဒီ social media မရှိခဲ့ခင်နဲ့ဆိုတော့ကိုရောကဂျုံခဲ့ဘူးလားဘာဖြစ်လို့ social media မရှိဘဲနဲ့ connect လို့ကျွန်တော်ဖုန်းပြောတဲ့ခစ်ကပြောစပြောလုပ်ဟာနေဘူးလားဆိုတော့ connection ကအခုဆိုရင်ဒီ advancement ကဘယ်လောက်တည်တာလာလဲဆိုတော့ဒီကျွန်တော် messenger လို့ဖုန်းပေါ်မှာပဲကြည်လိုက်ရင် information ကအကုန်ရတယ်ခင်ဆိုတော့ advancement တော်တော်ကွာကိုလိုအရင်တော့ခက်ဆိုဖုန်းပဲပြောလို့ရဘာမှလည်းကြည့်လို့လည်းမရဘာမှလည်းအဲ့ကနေပြီး advancement ခက်ဆိုအဲ့ထဲရတော့တော့စိတ်ဝင်စားတယ်ဒီ technology နဲ့ပတ်သက်ပြီးတော့သူ့ရဲ့ evolution ပေါ့နော် evolve ဖြစ်လာတဲ့ဟာအပိုင်းတော့တော်တော်စိတ်ဝင်စားတယ်အခုဆိုရင် messenger လို့ FaceTime လို့အဲ့ဒါဟိုအရင်တော့ကိုလိုခက်တော့ဆိုရင်ဒါလုံအောင်မဖြစ်နိုင်တဲ့ကိစ္စပေါ့နော်ဘယ်လို innovation ကဘယ်လောက်ထိဒီ fast track ဖြစ်လာတယ်ဆိုတာဒါတခုတော့တော်တော်စိတ်ဝင်စားတယ်အဲ့ထဲကလည်းဟို university ရောအဲ့ထဲကတော်စိတ်ဝင်စားဒီ technology နဲ့ပတ်သက်ပြီးTechnology advancement တော့စိတ်ဝင်စားဟောအဲ့လိုမျိုးဆိုအဲ့လိုမျိုး update ပတ်သက်တဲ့ news တွေခုနကလို information တွေကြတော့ကိုယ်ကလို့ဘယ်လိုမျိုး day to day မှာ consume လုပ်ဖြစ်လဲဆို day to day မှာတော့ကိုယ်ကပြတော့ပြန်ဘယ်လိုပြောမလဲ news letter တွေ read လုပ်တာများတယ်ပြီးရင်တစ်ခါကျရင်လည်းပဲ YouTube ကြည့်တာလေးများတယ်ဘာလို့ဆိုtechnology မှာစိတ်ဝင်စားတော့ဘာလို့လဲဆိုတော့ YouTube မှာ review လေးတွေကြည့်တာအဲ့လိုမျိုး holding division pro ဆိုတော့ညီပြောသလိုပဲအဲ့လို review လေးဒီကြည့်တဲ့အခါကျတော့သူတို့ဘယ်လောက်ထိ technology advancement ဖြစ်လာဒီဒီကဟွာလောက်ပဲရှိသေးတယ်ဗျ first generation လို့ပဲပြောလို့ရတယ် first generation တော့မှဒီလောက် usability ကဘယ်လောက်ဖြစ်လာပြီဆိုရင် imagine iPhone လောက် 10 generation ဆိုဘယ်လောက်ထိဖြစ်လာမလဲဆို up to date တော့အမြဲတမ်းကြည့်တယ်ဘာလို့ဆိုတော့အဲ့ဒီ sector ကလည်းစိတ်ဝင်စားဖို့ကောင်းတယ်ဆိုတော့အခုကြည့်ရဆိုကားဆိုရင်လည်းကား sector ပေါ့နော်အခုကား sector ဆိုရင်လည်း EV car sector တို့ဆိုရင် AI driven ဒီသူတို့ autonomous driving တော့အဲ့ဒါဆိုတော်တော်လေးစိတ်ဝင်စားတယ်အခုနောက်ပိုင်း advancement ကတစ်ဖြည်းနဲ့ advance ဖြစ်လာတဲ့ခါကျရင်ကat a early stage တော့ပြောလို့ရတယ်ဒါပေမဲ့အဲ့ technology ဘိုင်းတော့အမြဲတမ်း try to catch up တော့လုပ်တာများအဲ့ဒါတော့တော်တော်လေးတော့စိတ်ဝင်စားတယ်ဆို try to educate myself ပေါ့နော်တရားဘာတွေဖြစ်လာလဲအခု trend อ่ะဘာ trend လဲအဲ့လိုမျိုးတော့ကြည့်ကြည့်တာများပါတယ်အဲ့တော့အဓိကဒီ information consume လုပ်တဲ့အခါ newsletter ကြီးရှိမယ်ပြီးရင်ခုနဟို update တွေထွက်တဲ့ဟာကြီးဆိုရင် basically youtube ကတော့ဒါ learning resources ကတော့တော်တော်လေးကောင်းတဲ့ဟာလို့ပြောလို့ရတယ်ကျွန်တော်တို့ဒီ podcast တွေပဲဖြစ်ဖြစ် short video လည်းဖြစ်ဖြစ်ကြည့်လို့ရတယ်ဆိုတော့ဟုတ်ပြီးတော့ဒီ YouTube လို့များတော့ဖြစ် visualization ရှိတာ technology ကြတော့ဘာ
တခုပိုကောင်းတာ visualization ကြတော့ကြည့်တဲ့အခါကျရင်ပိုပြီးတော့နားလည်တယ်ပြီးတော့ user experience ကိုပိုပြီးတော့ခံစားဆောက်ဒီဟွာထဲမှာ use လိုက်တာထဲမှာဖတ်တာလဲဆိုင်ကိုယ်တိုင်ကြည့်လိုက်ရတော့ပိုပြီးတော့စိတ်ဝင်စားတာပေါ့နော်အဲ့ဒါဆိုသူအဲ့လိုမျိုးလေးလည်းဒီအများအားန်းလေးလာတော့ရှိတယ်ဘာလို့ဆိုတော့ just want to catch up like ဒီ technology မှာဘာဖြစ်နေလဲဆိုတော့ကိုယ်နဲ့သက်ဆိုင်ဒီဖြစ်စေမသက်ဆိုင်ဒီဖြစ်စေဒါပေါ့အဲ့ဒါတခုတော့အများအားန်းစိတ်လဲစိတ်ဝင်စားတော့အများအားန်းကြည့်ပြတယ်အဲ့ကောင်းပါတယ်ကိုအဲ့လိုမျိုးဆိုတော့အခုဆိုရင်ထားပါတော့ဒီ podcast နားထောင်နေလူငယ်ရှိမယ်အဲ့တော့အခုဆိုရင် technology innovation အကိုရကုနာပြောသလိုအရင်တော့ဆိုရင်ဒါ friend star တို့ဒီဘက်ကလို mobile နဲ့ပတ်သက်တဲ့ဟာတွေကပုံမင်းဖြစ်တဖြည်းဖြည်းနဲ့ user experience ပိုကောင်းလာတယ်ပိုပြီးတော့မြန်လာတယ် feature တွေပို add on ဖြစ်လာရောဒါပြီးအခုဆိုရင်တခြား AI တို့ပြီးတခြားဒီဘက်ကဟို sustain နေမှာဖြစ်တဲ့ renewable နဲ့ပတ်သက်တဲ့ဒီ tab တွေဆိုလည်းအများကြီးပေါ်နေအဲ့လိုဆိုတော့အကယ်၍ပေါ့အကယ်၍အကိုသာအဲ့လိုမျိုး22 years old ဒါမှမဟုတ် 20 အသက်20လောက်ပြင်ရောက်သွားရဲဆိုရင်အကို focus ထားမဲ့ sector ကြီးဆိုဘယ်ဟာဖြစ်မလဲ intense or more career နဲ့ပဲဖြစ်ဖြစ်ဒါမှမဟုတ် interest နဲ့ပဲဖြစ်ဖြစ်ပေါ့ကိုယ့်ရဲ့လူငယ်နဲ့ career development အကိုကျသူဆိုရင်2024ရောက်သွားရဲအကယ်၍ကိုသာဒီ2024မှာ20 years old 20အသက်20ဆိုရင်ဘယ် sector အဓိက focus ထားဖြစ်မလဲအဓိကတော့ကိုကတော့ဒါ finance sector ပေါ့နော် finance sector တော့ဒါပေမဲ့အကယ်၍ဒါကိုက22လောက်ဖြစ်သွားဆိုများသောအဖြစ်ဘာလုပ်မလဲဆို software ပါ so software technology advancement ကိုတို့ရေတော့ဆိုရင်ဒီလောက်တော့ဒီ advancement ဖြစ်လာမယ်ဆိုတာမစင်တာအဲ့ဆိုတော့ကိုက22 year လောက်ရင်တော့အဲ့ software ဘိုင်းတို့ဒီ technology ဘိုင်းကိုပို့ပြီးတော့ပြန်လုပ်ထွက်မှာပေါ့ software အဓိကအားလုံးက everything running AI ပဲပါပဲဖြစ်ဖြစ် software ပါ software ကတော်တော်များများတများဟိုဟာဖြစ်တယ် very importantတန်ပါတော့အဲ့ဒါဆိုပြန်လာလုတ်ဖြစ်တယ်ဆိုရင်တော့ဒီ coding လို့အဲ့ဒါတွေပို့ပြီးတော့လုတ်ဖြစ်ပို့များတယ်ဘာလို့ဆိုဒီtechnology ဒီ hardware advancement ဖြစ်တယ်လို့တကယ်အဓိက driven တာ software က driven ဖြစ်တာဆိုတော့အကိုကအကယ်၍ခစ်ပြန်တော့ကျလုံးလို့ရမယ်ဆိုတော့ probably software engineer လို့ coding လို့အဲ့လိုမျိုးတခုလုံးလုတ်ဖို့ဖြစ်တော့လုတ်ဖြစ်ပို့များတယ်အဲ့လိုဟုတ်ကျွန်တော်လည်းဒီဘက်ခစ်ကအဲ့လိုဒီဘက် coding ဘိုင်းနေအကလည်းလူရောလူလာပဲပေါ့လူရောလူလာဆိုတော့ကျွန်တော် website ဒီတခြားဟာဆိုလို့တအားပုံမင်းဖြစ်လာအကလာမှာဆိုရင်အကယ်ကိုကထားပါတော့ဒီဘက် software နဲ့ပတ်သက်ပြီးတော့မှဟို coding မရေးဘူးဆိုတော့ basically ဥမာဘလို့လုပ်လို့လဲဆိုတာတော့သိတင်တယ်လို့ကျွန်တော်တော့ထင်တယ်ဟုတ်တယ်ဟုတ်ဟိုမဟုတ်ဘူးဆိုရင်တော့လည်းအခုများသောအား innovation လုပ်တာဆိုရင်ကျွန်တော်တွေ့တာ hardware ပိုင်းလုပ်တယ်ဆိုရင်အကယ်က physics လို့အဲ့လိုမျိုးလည်းပို့ပြောစိတ်မစားဘူးပေါ့ဆိုတော့ဒီ hardware advancement ကလည်းများတာပေါ့အကယ်ကလူငယ်တာဖြစ်ခဲ့သေးဆိုရင် engineering ပိုင်းကိုပို့ပြောစိတ်ဝင်စားဖို့လုပ်ဖြစ်ပုံများ either software လုပ်ရင်လို့မလို့ engineering ပိုင်း engineering ပိုင်းဆိုတော့မှာ engineeringengineering ကိုဒီ general engineering မလုပ်ဘဲနဲ့ mechanical engineering ပဲဖြစ်ဖြစ်ဒီ robotics engineering အဲ့လိုမျိုးတခုတော့စိတ်ဝင်စားတယ်။ဘာလို့ဆိုတော့အဲ့လား advancement ကအရန်ကိုများတဲ့အတွက်အဲ့လိုမျိုးအကယ်၍ဒါ chance ရှိရင်ပေါ့နော်။ပြန်ရှိရင်တော့ IT software နဲ့ဟိုအားတဲ့ပို့ပြီးတော့ I think going forward ကလည်း technology က advancement ဖြစ်လာရင်ဒီ hardware နဲ့ software ကအများကြီးလုံနေမှာပဲဆိုတော့အဲ့လိုမျိုး innovate လုပ်ချင်တဲ့လူတယောက်အနေနဲ့ကကြတော့ဒီ basic တွေကိုနားလည်မှပဲ innovate လုပ်လို့ရမှာပဲ။အဲ့တော့ပို့ပြီးတော့ဟိုအားဖြစ်ဖြစ်ဒီဆော့ဝဲနဲ့ဟတ်ဝဲပိုင်းမဟုတ်အဲစိတ်ဝင်စားဖို့ကောင်းပါတယ်အဲ့လိုမျိုးဆိုတော့ဒီနောက်တစ်ခုအနေနဲ့ကြာအခုဆိုရင်ဒါဒီဘက် assumption model မှာဆိုရင်ဒါ chief financial officer နဲ့ CFO နဲ့တာဝန်ယူရဲအဲ့တော့ကျွန်တော်တည်သိချင်တာကကြာတော့ဒီဘက်ဟို career pathway နဲ့ပတ်သက်ပြီးတော့ပေါ့အဲ့လိုဆိုတော့အခုထားတော့အခုအနေနဲ့ဆိုရင်ဒီ day to day မှာဘယ်လိုမျိုးလုပ်နေရလဲဆိုရင်အဲ့လိုလေလူငယ်လေးသိချင်နိုင်မယ်လို့ထင်တယ်ဥပမာထားတော့အခုစာပြီးတော့မနဲ့မူလင်းရနေပြီးတော့အဲ့ဒီမိုးချုပ်တီးဆိုရင်အကိုထားပါတော့ဒီ company မှာ CFO အနေနဲ့ဆိုရင်ဘယ်လိုဟာမှာ spend time အများဆုံးလုပ်ဖြစ်လဲပြီးရင်ဆိုရင်ဘယ်လိုမျိုးဖြတ်သန်းလေးရှိလဲပုံမှာ day to day life ကိုဟောso day to day life ကတော့များသောအားဖြင့်လှုပ်ရောက်တာနဲ့တပြိုင်တည်းcoffee တစ်ခွက်တော့တောင်းတယ်။အဲဆို it's going to be a long day ရှင်နေတော့ဆိုတော့အဓိကတော့ဟို finance အနေနဲ့ကဘာလို့လဲဆို planning ကိုတော်တော်လို့ strategic planning ပေါ့နော်။ဘာလို့ဆိုတော့ကျွန်တော်တို့ဒီ opex လို့ capex လို့ကကျွန်တော် opex allocation လို့အဲ့လိုမျိုးလုပ်တဲ့အခါကျရင်အရေးကြီးတာပါဆို financial planning financial planning ကအကယ်၍ business ပဲဆိုဆိုအဓိကတော့စမယ်ဆိုတာနဲ့တပြိုင်တည်းကိုက set goal တစ်ခုကတော့အားမယ်ကျွန်တော်အကိုဆိုရင်ဒီmeeting ကျွန်တော်ကိုရဲ့manager တွေနဲ့ meeting ထိုင်တယ် meeting ထိုင်ပြီးတော့ဘာလုပ်လဲများသောအားဖြင့် first thing in the morning ကတော့ meeting ထိုင်တာအများပါဆို travel shooting အဲ့ဒါတော့ travel shooting တော့ထိုင်လိုက်ပြီးတော့ဒီမှာဘေးမှာ bottleneck ဖြစ်နေတယ်ဘေးပြဿနာတွေဘယ်လိုရှိလဲဆိုတော့ every department ကနေပြီးတော့ဒါတော့ management style ကတော့တယောက်နဲ့တယောက်မတူဘူးပေါ့နော်ဒါတော့ everybody is different အခု management style ကတော့ pretty much like
teamwork ကိုပို့ပြီးတော့ဦးစားပေးတာပို့ချတယ်။ဘာလို့ဆိုတော့ teamwork ကိုဦးစားပေးရတဲ့အတွက်ဘာလို့ဆိုကိုယ်လည်း understanding ဖြစ်တယ်။ဘယ်မှာပြဿနာရှိရဆိုတာကိုသိနေတဲ့အတွက် I think teamwork is very important to us. အားအကြောင်းလဲအများတော့ဖြင့်ဒီပြဿနာဘယ်ပြဿနာဖြစ်ဖြစ် whether finance related or other related ကိုလာပြီးတော့ပြောစေချင်တယ်။အဲ့ဒါမှပဲပေါင်းပြီးတော့ရှင်းလို့ရမှာဆိုတော့ first thing in the morning လို့ပဲမတော်ဖြင့်ထိုင်တာများ and day to day ကတော့များတော့ဖြင့်ထိုင်ပြီးရင်တော့ financial planning လုပ်တယ် financial plan ဆို3လတိုင်ဒီသို့မဟုတ်4လ4လတန်ဒီအိုင်ဖိုင်နန့်ပလန်တွေတခါလဲဆွဲထားလိုက်ပြီးတော့ဘာလုပ်လို့ရတယ်ဘယ်ချိန်မှာဘယ်လိုသုံးလို့ရတယ် allocation ပေါ့နော်အဲ့ဒါတော့တတိကလုပ်တာများတယ်ပြီးတော့မှပြန်တပြင် accountant နေနဲ့ပြန် check လုပ်တာပေါ့အဲ့လိုမျိုးတော့ပြန် check လုပ်တာပေါ့အဓိကကိုယ့်အလုပ်ကတော့ strategically placement ထားဖို့အတွက်အဓိကပေါ့ဘယ်မှာ allocate ဖြစ်မဲ့ဘယ်လိုဆိုဒီ cash flow တို့opex တို့ဘယ်မှာတကို allocate လုပ်အောင်လေအဲ့ဒါအဓိကပါ big picture ဘက်ကိုပို့သွားတာ the big picture ဘက်ကိုပြန်သွားတာပေါ့ကျန်တဲ့ဟာကတော့ day to day operation ကတော့ finance ဘက်ကတော့ accountant တွေသူဟာလည်းသူလုပ်နေရတော့ operation ဖြစ်ဒါပေမဲ့ bigger picture ကတော့ always have to be a yearly plan ပေါ့နော် yearly plan ဆိုတော့ဒီရမှာတစ်လမှာဆိုရင် actual နဲ့ထားပါတော့ budget ပဲလုပ်တယ်ခါ actual နဲ့ဒီ forecasting ကိုညီရတာမညီရင်လည်းဘာကြောင့်မညီရလဲ so ဒီနေ့ဟို financial control ရှိအောင်လို့ပေါ့ဘုံဘုံရဲ့ financial planning ကလည်း very important ဖြစ်တယ်ဘာလို့ဆို financial planning startup to the firm startup လုပ်တဲ့လူက financial planning အရေးကြီးတယ်။ဘာလို့ဆို if you financial planning မရှိဘူးဆိုရင်အမောင်းထဲမှာလမ်းလျှောက်နေရတယ်လို့ပဲ။ဘာလို့ဆိုဒီ cost တွေ cost တွေကဘယ်လောက် cost ရှိတယ်။ကိုယ့်ရဲ့ day to day expense ကဘယ်လောက်ရှိအဲ့ဒါတွေကိုတခါလေသိနေတော့မှပဲ။ကိုက plan လုပ်တော့မှပဲဒီ successfully ပေါ့နော် sustainable ဖြစ်တဲ့ path ကို share လုပ်ရမှာ။ normal ဝင်တော့ဒီတိုင်းပဲဒီတိုင်းဟို planning မရှိတော့ခဲ့တယ်။အဲ့ဒါဆိုဟိုစပြီးတော့ဒီ startup လုပ်မဲ့လူတွေအားလုံးကတော့ have a very good business plan ပေါ့နော်အစတွေကနေပြီးတော့ကိုက business plan ကိုဒီ yearly မှာလာချင်းလာချင်းဘာလုပ်မယ်ဆိုတာ I think အဲ့လာတော့အရေးကြီးရလို့ချင်ပြီးတော့ also financial knowledge ပေါ့နော် financial knowledge ကတော့ဟို expert level တော့မလိုအပ်ပါဘူး I think in the terms of ကိုကဟိုဒီ company ကို run လုပ်မယ် CEO ပဲထား CFO ပဲလုပ်မယ် small business or large business ဒီ financial အနေနဲ့ကတော့နားလည်ဖို့လိုအပ်တယ်လို့ထင်တယ်ဒါ at least အဲ့လာမှာလဲကိုကကို business ကိုတခြားနားလည်တော့မှာပဲ plan လုပ်ပါကိုဆိုရင်တော့ဒီခုလုပ်လဲဆိုတော့ဒီ department အားလုံးကိုတော်တော်များများနားလည်အောင်လုပ်တယ်သူကဘာလို့ဆိုအဲ့ဒါမှာကိုဆိုရင်ဒါ service လို့ဒီပြင်အပိုင်းတွေ moving parts တွေများရတဲ့အတွက်အဲ့ဒါကိုနားလည်လို့နားလည်ရတဲ့အခါကျတော့ကိုက financially allocate လုပ်လို့ရပါဘယ်မှာဒီ opex နေနဲ့ထည့်လို့ရမယ်ဘယ်မှာ capex expansion နေနဲ့ဘယ်မှာလုပ်လို့ရမယ်ဆိုတော့အဲ့ဒါတခုတော့ပို့ပြီးတော့အားတာတယ် so financial planning ကိုအရင်ရတော့မလို့ဒါပေမဲ့သိတော့သိထားတဲ့ basic ဟာတော့အဲ့ဒါမှာပဲကိုကဒီ road map အတိုင်းသွားမယ်ဆိုရင် set goal လုပ်လို့ရပါဘော timeline တခုထားလိုက်မယ်ထားတစ်နှစ် timeline မှာဒီ company ကဒီလောက် revenue ရမယ်ဒီလောက်ရတာမယ်ဘယ်မှာ allocation လုပ်ရမယ်အဲ့ဒါဆိုရင်ပို့ပြီးတော့ဟို on paper နဲ့ focus နဲ့ actual reality ကတော့အမြဲတမ်းနည်းနည်းတော့လွဲနေရတော့ရှိတာပေါ့เนาะ focus ကတော့ perfect မဖြစ်နိုင်ဘူးဒါပေမဲ့ perfect မဖြစ်နိုင်ပေမဲ့လည်းဘာလဲဆိုတော့အဓိကကိုက at least forecast လုပ်ထားလိုက်ရင်ကိုယ့်ရဲ့ ball point figure လေးကဘယ်နှမှာရှိနေတယ်သိနေရင်တော့ at least တော့ plan လုပ်လို့ရတာပေါ့အဓိကဟုတ်ကျွန်တော်လည်းအရေးကြီးရလို့ထင်တယ်ဘာလို့လဲဆိုတော့ဟိုဥမာ finance မသိဘူးဆိုရင်ကြတော့ဒီအကိုသွားနေတဲ့ sector တွေမှာဆိုရင်ဘယ်မှာဥမာထားတော့ cash တွေကုန်နေပြီးတော့ဘယ်မှာ bottleneck ဖြစ်နေလဲဆိုတော့မသိနိုင်ဘူးပေါ့အဲဒါကြောင့်မလို့အနည်းငယ်များတော့ဒီ startup founder တွေဆိုရင်လည်း finance နဲ့ပတ်သက်တဲ့ project လုပ်တဲ့ဟာကိုလေ့လာထားသင့်တယ်လို့ထင်တယ်ကျွန်တော်အချိန်လေး10မိနစ်လောက်ပေးပါဦးဒီ podcast လေးကိုအဓိကအားဖြစ်ကူညီပေးတာကတော့ ARB မှဖြစ်ပါတယ်ARB ဆိုတာတော့ကျွန်တော်လက်ကလေးတစ်ချက်လှုပ်လိုက်ရုံနဲ့ငွေကြေးပိုင်းဆိုင်ရာကိစ္စဝဝကိုအလွယ်တကူပြုလုပ်လို့ရနိုင်မဲ့ application လေးတစ်ခုဖြစ်ပါတယ်။ဆိုတော့ဥပမာကျွန်တော်တို့ငွေသွင်းငွေထုတ်ငွေလွှဲတာကားလက်မှတ်ဝယ်တာအစားအသောက်မှားတာအစသဖြင့်ဒီလိုငွေကြေးပိုင်းဆိုင်ရာကိစ္စဝဝကိုအလွယ်တကူပြုလုပ်လို့ရတာမို့ဒါကျွန်တော်ရဲ့နေ့စဉ်ဘဝမှာအများကြီးထောက်ကူဖြစ်စေမယ်လို့ယုံကြည်ပါတယ်။ဒါကြောင့်မို့ ARB ကိုအသုံးပြုခြင်းနဲ့ဆိုရင်တင်ကောင်းတစ်ခုအနေနဲ့ SOB AYA promo code လေးနဲ့ download ဆွဲအသုံးပြုမယ်ဆိုရင်မြစ်တာလက်ဆောင် point လေးရရှိသွားမှာဖြစ်ပါတယ်။အဲဒါကြောင့်မို့ဒါကိုယ့်အတွက်အထောက်အကူဖြစ်စေရဆိုရင်ဒါအသုံးပြုကြည့်ပါ။တငယ်ချင်းတွေကိုမျှဝေပေးပါ။အသုံးပြုပြီးတော့ download ဆွဲတဲ့အခါမျိုးမှာဆိုရင်လည်း SOB AYA promo code လေးကိုအသုံးပြုပြီးတော့ download ဆွဲဖို့မမေ့ပါနဲ့။ဘာလို့လဲဆိုတော့ point လေးရရှိမှာဖြစ်ပါတယ်။အဲ့တော့ဒါအားလုံးအတွက်ဆိုရင်လည်းဒါအထောက်အကူဖြစ်ပြီးတော့သဘောကျလိမ့်မယ်လို့ထင်တယ်။အဲ့တော့ဒါ podcast လေးကိုပြန်သွားလိုက်ရအောင်။အမအကူပေါ့။အခုစားပါတော့ကျွန်တော်တို့ကထားပါ setup စမယ်လို့ပြီးရှိမယ်။ The finance ကို0အခုမှစပြီးတော့လေ့လာမယ်။အဲ့လိုမျိုးဆိုရင်
ဘယ်ကနေစတင်လဲပြီးတော့နောက်တစ်ခုကကျအခုဆိုရင်အခုဆိုရင်ဒါအခုဒီမှာဆိုရင်လည်း CFO အနေနဲ့တာဝန်ယူထားဒီလိုတာဝန်မယူခင်မှာဟောဒီ finance နဲ့ပတ်သက်ပြီးတော့ဘယ်လိုမျိုး step by step လေ့လာခဲ့ရလဲပေါ့အဲ့ဒါလေးလည်းသိချင်တယ်ဟုတ်ဟော finance လေ့လာရဆိုတော့ကိုကတော့ for couple years ဆိုတာဟာ consultant လောက်လာတော့ so consultant လောက်လာတော့အဲ့ချိန်မှာတော့ consultant ဘဝကတော့တော်တော်လေးကြမ်းတယ်ဟိုဆူငေါခန်အားတွေ manager တွေပြီးတော့ဘယ်လိုပြောမလဲဒါမဲ့တခုကောင်းတာconsultant ဘဝဒီ finance မှာဘာကောင်းလဲဆိုတော့သူ training လည်းကောင်းတယ်အလုပ်လုပ်ရတဲ့ long hours တွေလည်းလုပ်တယ်ဒါမဲ့ဘာလဲဆိုလူတွက်ကြတော့ for person development အားကြတော့အရန်ကောင်းသွားတယ်တဲကို for us for me အားကြတော့ဘယ်လိုပြောမလဲကျွန်တော် study လုပ်တာ28မှာ study လုပ်တာဆို28မှာစပြီးတော့32လောက်မှာ graduate ဖြစ်တာဆိုသူများ timeline နဲ့ရှင်ရ very နောက်ကျတယ်ဒါမဲ့နောက်ကျတာပေါ့နော်ဒီဒါတော့တယောက်တည်းတယောက် situation life situation မတူဘူးပေါ့အဓိကပါလဲဆိုတော့ it doesn't matter how old you are ပေါ့နော်ဒါအကယ်၍ if you really work hard ဖြစ်ရင်တော့တနေ့တစ်ချိန်မှာတော့တနေ့ရတော့ရောက်မှာပဲ whether you're like 20ပဲဖြစ်နေ whether you're 30ပဲဖြစ်နေပေါ့ဘယ်လိုလဲဆိုတော့အဲအကြောင်းတစ်ခုကပြောကြင်တာအကယ်၍ဒီခုစမယ်ဆိုရင် it's better like 2022 university ပြီးရခါကြာရင် have a kind of like aspiration ပါဘာလုပ်ချင်လဲဆိုတာတခါလဲဆုံးဖြတ်တာကောင်းတယ်ဘာလို့အခုတော့ပြန်လုပ်ရရင်9နှစ်လောက်ပြန်ငယ်ချင်ဒါပေမဲ့လုပ်လို့မရအောင်အဲ့ဒါဆိုတော့အဲ့ဒါမျိုးတော့ရှိတာပေါ့ဒါပေမဲ့လည်းအဓိက message ကတော့စတယ်ရတယ်ပြောကိုကစင်စာဘာလုပ်ချင်တာလဲဆိုတော့ like career path တခုသွားချင်တာ or you want to be startup လုပ်ချင်တာ startup လုပ်ချင်တယ်ဆိုရင်လည်းအကယ်၍ startup လုပ်ချင်တယ်ဆိုရင်လည်းကိုက the finance ကိုမသိဘူးဆိုရင်တော့မှ basic ကိုလေ့လာလို့ရပါတယ် is so ဟိုဒီအရန်ကျွမ်းမကျင်တော့မှဒီ PNL report တို့အဲ့ဒါတွေဖတ်တတ်တဲ့အနေအထားတခုဆိုရင်တော့ရတယ်ဒါပေမဲ့ကိုကတော့အကယ်၍တကယ်ကိုတေချာလုပ်ချင်တယ်ဆိုတော့ accounting ပိုင်း basic accounting တွေတေချာလေ့လာရင်တော့ပို့ပြီးတော့အထောက်အကူပြုမယ်ဘာလို့ဆိုတော့ at the end of the day the founder တွေအနေနဲ့ကဘယ်လိုပြောမလဲအချို့တယောက်နဲ့ကြောက် founder ချင်းတော့မတူဘူးပေါ့နော်တယောက်ကြောက် passionate လောက်တာပြ passion လို့ပဲဒါကိုပဲ pursue လုပ်ပြီးတော့finance ကို second လောက်တာမြဲဒါပေမဲ့အကယ်၍အဲ့နှစ်ခုလေးတွဲနိုင်ရင်တော့ပြီးဒီ startup တော့ပို့ပြီး success rate ကပို့ပြီးတော့များမှာပေါ့နော်ဟုတ်ဟုတ်အဲ့တော့အဓိကကခုနကဒီဟို financial statement တွေပတ်သက်ပြီးတော့ DRI ကိုဟိုမှာဖတ်တတ်အောင်ဒါမှမဟုတ်ဒီနားလည်အောင်ဒီ business knowledge ကိုသူတို့အရင်ဆုံးစာပြီးတော့လေ့လာထားသင်တာပါဟုတ်တယ်ဘာလို့ဆိုအခုခေတ်မှာတိတ်ပြီးတော့အရင်တော့ကတော့မခက်ခဲပါဘူးဒီနားလည်ဖို့ဆိုတာ course တွေလည်းရှိတယ်ဟို self learning လည်းရှိတော့လေသူဟာလည်းသူကိုယ်ဆိုနေအစ University ပြီးတာပြီးတယ်ပြီးတော့အားလုံးက on job training ပဲများပါတယ် it's always on job training ပဲဆိုတော့တဖြည်းဖြည်းနဲ့ experience ရလာပေါ့နောက်တစ်ခုကတော့ဟို everybody ya the boy အခြေအနေကမတူကြအောင်ဆိုလိုက်အချို့ကြတော့လေဟို identify မလုပ်ချင်ဘူးဘယ်လိုပြောမလဲတခါလေး startup လုပ်မယ်အချို့ဒါပေမဲ့ my advice က always been like experience က always helps လေဒီ startup ဆိုကိုယ်ဆိုနေ you know ငယ်တော့ burger လို့ McDonald's ဘာလို့ဖူးအဲ customer service experience လေးတွေကလည်းဘာလဲဆိုအခုအလုပ်လုပ်ရခါကျအထောက်အကူပြုတယ် so every job မှာ every အလုပ်လုပ်ရခါမှာအကယ်၍ self development ဆိုရင်တော့အဲ့ဒါဟိုပါဖြစ်ပါတယ် advantage တခုလို့လို့ရပါတယ် it doesn't matter အခုမှစမယ်ဖြစ်ပဲစမယ်လို့ကြံစီတယ်ပဲဖြစ်တန်းပြောကြမ်းမလို့ဖဲနဲ့ကိုရတဲ့ရတိုက်တဲ့ experience ကိုယူပြီးတော့မှလုပ်ချင်ပေါ့ try လုပ်ပေါ့အဲ့ဒါဆိုရင်တော့ပို့ပြီးတော့ဒါတော့ကိုရဲ့ဟိုပါ experience အနေနဲ့ပြောပြတာပေါ့ဟို career advice ပိုင်းဟုတ်တယ် career advice ပိုင်းပါဒါတော့စောစော at the beginning 22 လောက်ဆိုတည်ချင်မှတည်မယ်ဒါပေမဲ့လည်း as you go along တော့တဖြည်းဖြည်းနဲ့ကိုဘာလုပ်ချင်တာလဲတော့တည်လာလိမ့်မယ် as the sooner you know the career ဖြစ် startup ဖြစ် the better it is အဲဘာဆို startup ဖြစ် career ဖြစ် is a long path for เนาะအကြာကြီးလမ်းလျှောက်အောင်ပါဆိုတော့ဒီကို not everything ကို passion ဖြစ်ချင်မှဖြစ်တယ်ဒါပေမဲ့တဖြည်းဖြည်းစိတ်ဝင်စားတဲ့အပိုင်းတွေဖြစ်လာတယ်ရှိပါတယ် so တယောက်နဲ့တယောက် different ဟို situation ကြ different မတူဘူးဒါပေမဲ့အကယ်၍ level မင်းတို့ဖြစ်ပြီးတော့ data ကိုကိုကဒါပဲလုတ်ချင်တယ်ဆိုတော့ I think go ahead လို့လုတ်တင်တယ်လို့ချင်ပါတယ်ဟုတ်ဟုတ်အဲ့ဆိုအကိုဆိုရင်ရောအဲ့လိုမျိုးဘယ်ချိန်မှာစပြီးတော့အဲ့လိုမျိုးကိုဘာလုတ်ချင်လဲဆိုတော့ရှာတွေ့သွားတယ်ဒါမှမဟုတ်ဘယ်လိုမျိုးရှာတွေ့သွားဖြစ်လဲပေါ့ so ကိုက university ပြီးတော့ပွင့်လင်းပြောရင်အဲ့လိုလိုပဲပေါ့ဘာ passion ဖြစ်မှမသိဘူးဒါပေမဲ့ majority ကလည်း 90% of the time ကလည်းကျွန်တော်တို့လည်း passion ဆိုတာလုံရင်းလုံရင်းနဲ့ပဲရှာတွေ့ရတာပေါ့နော် passion နဲ့ဖြစ်တယ်ဆိုတော့အချို့ကြောက်လည်းမတွေ့ရလို့ရှိချေချို့ဒါပေမဲ့ဒါကတော့
ကိုလုံရင်းလုံရင်းနဲ့ဘေးအားကိုကြိုက်တယ်ဘေးအားမှုမကြိုက်ဆိုတာတပြင်းနဲ့တည်လာကိုဆွေးနိုင်ဒီ university ဘာ passion ရှိလားမရှိလားလည်းမသိတော့မသိပါဒါပေမဲ့လည်းဒီလုံရင်းလုံတပြင်းနဲ့ job first job အနေနဲ့လုပ်ကြည့်တယ် second job third job fourth job အနေနဲ့လုပ်ကြအဲ့မှာနောက်ပိုင်းကျတော့ဒီ finance ဘက်ကိုစိတ်ဝင်စားတယ်ပြီးတော့ဒီ innovation အဲ့နှစ်ခုပေါ့နော် innovation နဲ့စိတ်ဝင်စားတယ်အဲ့ဒါကြောင့်ဒီတပြင်းနဲ့ကိုလုံချင်တဲ့ဘက်ပေါ့နော်တပြင်းတမဲ့ရောက်လာပေါ့ in terms of like passion နဲ့ဖြစ်တဲ့ဘောလုံးသမားဖြစ်ချင်တော့လည်းမဖြစ်ဘူးလေ so like you have to be realistically ကိုနဲ့နီးကပ်ရပေါ့เนาะ always ကိုလုတ်ချင်တဲ့ဟာလည်း has to be in the right frame of like ဟိုမှာရမှာကိုအသက်ရွယ်နဲ့ဟိုလုတ်ချင်ကြလို့မဟုတ်လေကိုနဲ့ဖြစ်နိုင်တာပေါ့เนาะ have to be reality also dream အဲ့နှစ်ခု combination လုတ်ပြီးတော့မှစဉ်းစားတာပိုကောင်းလဲလို့ထင်ပါတယ်ဟုတ်ဟုတ်အဲ့တော့ဒီဟိုကျွန်တော်တို့လူငယ်ဆိုလဲခုနပြောလို့မျိုးပေါ့ဒီ career အကြောင်းပြီးွားရေမ career စရွေးဆိုရင်advice တွေအများကြီးရှိရောဥမာတချို့ကကြတော့လည်း passionate ဖြစ်တာလို့တချို့ကကြတော့လည်းမဟုတ်ဘူး cash ကိုဦးစားပေးတချို့ကကြတော့လည်းမဟုတ် industry trend ကနောက်ကိုလိုက်ပေါ့အဲ့လိုမျိုးဆိုတော့ဟိုကျွန်တော်တို့သာခုနအဲ့လို22ပေါ့ 23 လောက်ဆိုရင် passionate ဖြစ်တာကတော့ဒါတော့ဒါလူတော်တော်များများတော့ပြောလို့ရှိရ passionate တခြားရောဘယ်လိုမျိုး element တွေလိုလဲပေါ့ဒီ career pathway ပါလူငယ်နေနဲ့ထည့်သွင်းပြီးတော့စဉ်းစားသင့်တဲ့အချက်တွေဆိုရင်ဘယ်ရာဖြစ်မလဲပေါ့ career တစ်ခုယူရတဲ့အခါဆိုရင်တော့တခုရတော့ဗောနော်passion နဲ့ဖြစ်တဲ့ဟာကတော့ဒီပြောဆိုပဲဗောနော် passion နဲ့ဖြစ်တာလူတိုင်းလုံချင်တာဒါမဲ့လည်း not everybody is a passioner ကို passion နဲ့သိချင်မှသိတယ်အဲ့ passion ကို pursue လုပ်လဲဒီကိုယ့်ရဲ့ environment နဲ့ကိုယ့်ရဲ့ situation ကိုပုံမူတည်ပြီးတော့ဒါ successful ဖြစ်ချင်မှဖြစ်မယ်ဗောနော်အဲ့ဒါဆိုအဓိကကိုလုံချင်တာဘာလုံချင်လဲဆိုတော့ကိုလုံချင်တာကတော့ at least like have a vague idea ဗောနော်ထားပါတော့ engineer ဆိုနေဘာလုံချင်လဲအကယ် finance ဝင်ကြဘာကြောင့် finance ဝင်လဲ vague idea လေးရှိရင်တော့ question ကိုအကူကတနေ့တနေ့နိုးလာပြီ in the morning နိုးလာပြီဆိုရင် what you want to do ကိုရဲ့ purpose ကပါလေအဲ့ဒါလေးတစ်ချက်ပြန်မေးပေါ့ purpose ကိုတီကို purpose ကိုတီလာတဲ့ခါကျတော့ it take time ပေါ့နော်22နှစ်မှာတီချင်မှတီမယ် maybe 28နှစ်မှာကျေ maybe အသက်30မှာတီချင်တယ် but still the dependent နဲ့တော့ as we evolve တီလာတာပေါ့နော် advice ကတော့22ရဲ့တော့မရှိဘူးကိုတီချင်တဲ့vague idea ကိုဘာလုပ်ချင်လဲကျော်တယောက်တယောက်နဲ့မတူဘူးပေါ့နော်passion ရှိတာလည်းဖြစ်ချင်မှဖြစ်မယ်ဒါပေမဲ့ have a vague idea ဒီဒါကိုလုပ်ချင်တယ်ထားပါတော့ finance ဆိုရင် finance ဆိုစိတ်ဝင်စားချို့လူကြတော့ finance ဆိုစိတ်ဝင်စားပါဆို stock market ကိုစိတ်ဝင်စားရဲအဲ့လိုမျိုးပေါ့နော်ဒီ problem solving လို့အဲ့လိုမျိုးစိတ်ဝင်စားရဲလို့ဆိုတပြေတပြေနဲ့ career path ကိုသွားလို့တော့ရဒါပေမဲ့အဓိကတော့ consistency ပါပဲ at the end of the day be a bit consistency every day မထားချင်တဲ့ထားလုပ်ချင်တဲ့လုပ် that'sdedication the career ပဲဖြစ်နေဖြစ်တယ် start ပါပဲဖြစ်တယ် dedication and consistency အဲ့ဒါအဓိကအရေးကြီးဆုံးပဲကျွန်တော်ခုနအဲ့စိတ်ဝင်စားဆိုဒီ consistency ဆိုလဲစိတ်ဝင်လာတယ်အဲ့တော့ပုံမှန်ကကြတော့ကျွန်တော်လူတော်တော်များများတော့အဲ့ထားပါတော့ passionate ကျွန်တော်ဆိုလဲတခြားဒီဘက်တချို့ startup founder တွေနဲ့တွေ့ရခါသူ babe လောက်ချင်တယ်တချို့ဆိုရင်ညာဆက်လုပ်နေတစ်နှစ်လုံးတချို့ဆိုရင်ညာလဲဆက်မလုပ်ဖြစ်တော့ဘူးပေါ့အဲ့လိုမျိုးဆိုတော့ဟိုလူငယ်အနေနဲ့ဆိုရင်ကျွန်တော်အဲ့ဒါကို discuss လုပ်ချင်တာကြာဘယ်လိုလဲဆိုတော့ကျွန်တော်အဲ့လိုတခြားအဲ့လိုဗီဒီယိုလေးလေးကြည့်ထားဗီဒီယိုလေးကြာသွားပြီတနှစ်လောက်ကဆိုင်မွန်ဆင်းနန်းစတင်တယ်တို့သူပြောတာဆိုရင်ကျွန်တော်တို့ကအများသောအားဖြင့်ကျွန်တော်တို့ဟိုဒီ shape လုပ်တဲ့ကျွန်တော်တို့ရဲ့ environment မှာကြာတော့ဒီ instant gratification တွေများတယ်ဆိုလိုချင်တာကျွန်တော်တို့အရင်တော့ဆိုရင်ထားပါတော့စာပို့ခြင်းနဲ့ဆိုရင်စောက်ကားတယ်ပြီးသွားဆိုရင်ကျွန်တော်တို့အခုဆိုရင်ကျွန်တော်စာပို့ခြင်းစောက်ချင်အောင်လို့တော့ဟိုမှာ AI နေပေါ်လာတော့ကိုတခါတစ်ခုခု land နေလုပ်ခြင်းနဲ့ဆိုရင်စာအုပ်တွေလည်းအများကြီးဖတ်ဆရာမျိုးတော့ဟိုမှာ summary ပြန်ထုတ်ပေးလိုက်တယ်အကုန်လုံးကကျွန်တော်တို့ instantly ရနေဒါပေမဲ့ခုန job satisfaction ပေါ့အလုပ်ပေါ်စိတ်ဝင်စားမှုပြီးွားရင်ခုနဒီ expertise it takes so much time ပေါ့အဲ့လိုမျိုးဆိုတော့ခုနအကိုပြောတဲ့ဒီ consistency ပေါ့အဲ့ consistency ရှိဖို့ပေါ့အဲ့ဒါဆိုရင်လူငယ်အနေနဲ့ဒီလိုကျွန်တော်တို့2024 era မှာဆိုရင်ကြတော့ဒီလို consistency ရှိဖို့ဘယ်ကနေစပြီးဘယ်လိုပေးတာဘယ်လိုသင်တယ်လို့ထင်လဲပေါ့ကို so the လို့ပေါ့နော်ကျွန်တော်ကတော့ဒီလိုထင်တယ်ဘာလို့ consistency ရှိဖို့ဆိုတာ is a habit habit so တနေ့တာထလာရဲဆိုရယ်ကိုမလုပ်ချင်လဲလုပ်တယ် is a consistency အဓိကအရေးကြီးဆုံးပဲဘာဖြစ်လို့လဲဆိုတော့အခုခက်ကပါလဲဆိုတော့ patient မရှိဘူးကျွန်တော်တို့ဒါ everybody ပါဘာလို့ကျွန်တော် patient မရှိ message ပို့ရေးကြာနေတော့မှ wifi နှင်းနေတော့မှမတိတ်ပြီးတော့မကြည့်အဓိက consistency ဆိုတာ is a habit you have to build it up the ဖြည်းဖြည်းနဲ့ build up လုပ်ရပါဘော every single day မှာအလုပ်လုပ်တဲ့အခါကျ you have to be one you have to be patient two
everything mm. tapping the melochin and low chin and low, then it mm. become a habit. So start up in the boss in a start up the cool out there. Okay, first year by another start up a failure, like 70% or 80% out of sheet okay. statistically. Pyopia, I mean, I jarre mare go up consistency and low lonely map. Pima, Arama go up below. It doesn't matter, did the baby be GP, very commonly baby consistency always wins. So, oh, start up low maybe career, my name is self development. So, self development, go out always like positive thinking, self development. The mm-hmm. So self development so okay go a low university period a low lung a low machine you jarema go to the self study with I giant need a tab young I didn't palo male so good development or palo it doesn't matter it's physical weapon mental weapon educational weapon the flow self development low pobono self development low be the current be doma bab in all the time consistently lonely pobo so career le ai time pobo career sa le so sa ni pyo lo pyo a nga di a lot ka job certification ma shi u nga mana ban ta ka twat la a thong thing a lo lou lai yin lo phit taw ma so a ja yin you will never reach the beyond ma reach pin ma ma hou le ba so general human nature compulsive fit compulsive fit di ni sain nit da ha mana ban ja yin lo le a lo lou lou lo ma ya u paw no a mya nan ko sain nit le ba ba phit ni ni set lou ji ba so at the end of the day ba evolve phit ya ma le so evolve phit ya ma twa a mya nan consistency shi ni ma so a mya nan chou sa ni mya nan self develop lou ni ma phit na ma so ta khu da ba lu ngai le pai paw lu ngai le pai ma so patient patient lo general lo wa di whatsapp sorry di Facebook kit ma a mya yaung le patient ma shi u mana ban instant gratification lo chin da ba phit le so a mya nan nga da pu lai yin da pyan ya ma so da ala myo career di tambo shi ya ya dan ya it take time take time be your patient phit ma patient phit ba patient ma phit yin de niya ma you will give up le so ba so nga la la lo la pyo ha ba ma phit pu da so da alu lo pyo lo mya maybe 2 nit de nit le cha cha 2 nit le cha ma di a lot of low bono career ba phit phit di sala ba phit le kha cha de phi de phi ne lo tu a growth dot phit la ma be di ka ai cha de ma ko a consistency shi ni tait pi lo you will go somewhere bono alu lo yong chi ye so ho it doesn't matter what bay background ba phit ni ni lu nge de khu lu nge yo a mya daw phit ko advice pay da lo self development be tiao ne tiao background ne kwa me kwa me everybody resource ko tat nai ne resources availability available phit mm. resource le kwa yin kwa lai me da mae adika ko ba lou nai na le so self improvement ne consistently di self improvement ko chasing lou da lo da long wa ko dai lou nai ne within your power bo no jan ne ha lo pyo wa da khet de a la to to ye ji ye bo ta chu soin ja chano tha ba six man law win lai de da mae impact nga ma lou nai de u just quit and now six man now six man အမှန်တရားတော့ခုနကကျွန်တော်စရဲဆိုတော့တိတိလေးရပဲဖြစ်ဖြစ်ပေါ့ဥမာ small step ပဲဖြစ်ဖြစ် consistent ရှိရှိလုပ်သွားရဲဆိုမှာ1 year 2 years ဆို compound effect နေနဲ့အတကားကြောက်ဖို့ကောင်းတယ်လို့ထင်တယ် 3 year လောက်ဆိုရင်တအားပြောင်းလာအဲ့လိုမျိုးဆိုတော့ဒီ focus နားထောင်နေလူတွေထဲမှာဆိုရင်ခုနကဟို career နဲ့ပတ်သက်ပြီးတော့သူတို့ဘာစလုပ်ရမလဲဆိုရင်ဒါပြန် wrap up ပြန်ပြောရမယ်ဆိုရင်ကြတော့ကျွန်တော် passionate ဖြစ်တာလည်းကောင်းတယ်ဘာလို့ passionate ဖြစ်တာကောင်းလဲဆိုရင်ကြတော့passionate တာမဖြစ်ဘူးဆိုရင်ဘယ်လိုပြောရမလဲလမ်းတော့မှာ give up လုပ်ဖို့ rate ကများလို့ကျွန်တော်ထင်တယ်ဟုတ်တယ် passion ရှိရင်တော့အကောင်းဆုံးပေါ့ဘာလို့ passion ရှိနေတဲ့အခါကျအလုပ်သွားရတာလည်းမပင်ပန်းတော့ဒါ sustainable လုပ်လို့ရတယ်ဒါပေမဲ့ဟို passion ပြဿနာလည်းပါဆို not everybody is passionate about a lot of things ဆိုတော့ဟို general မှာက passion ဖြစ်တဲ့ကို passion ပါလဲဆိုတော့တည်ရလူကနည်းတယ်ဆိုတော့အဲ self development consistency ကပို့ပြီးတော့အရေးကြီးတယ်လို့ထင်တယ်ဟုတ်တယ်အဲ့လိုဆိုတာလူငယ်အနေနဲ့ဆိုရင်ဒါကို passionate ပြတာကိုရှာဒီကလည်းကောင်းတယ်အဲ့လိုရှာနေတဲ့လမ်းမှာဆိုရင်လည်းကိုယ်သဘောကျတယ်ဘာလို့ချင်တာလဲပေါ့လှုပ်ကြည့်စပြီးတော့ consistent ရှိရှိနဲ့အဲ့အားနဲ့တဖြည်းဖြည်းတူလိုချင်တဲ့ pathway ကို narrow down လုပ်သွားလို့ရတယ်ထင်တယ်ပေါ့always learning ပေါ့နော် so inquisitive ဖြစ်တာ learning always like ဘာလို့ကိုယ်as we evolve ဖြစ်လာတဲ့အခါကျရင်အများအားစကားလည်းနေတယ် so as we evolve ဖြစ်လာတဲ့အခါကျရင်တဖြည်းဖြည်းနဲ့self ဟွာလာလို့လိုလာမှာပါပဲဆိုတော့ consistency ရှိဖို့ပဲလိုပါ consistency ရှိဖို့လိုပါအဲဒါဆိုရင်ခုနကဒီ career စမယ့်လူတွေလည်းကိုယ့်ရဲ့ဒီထားပါတောက်လျှောက် career life မှာဖြတ်သန်းခဲ့ advice ကိုအနေနဲ့များတော့သူတို့နားလည်သွားမယ်လို့ထင်တယ်နောက်တစ်ပတ်ကျွန်တော်သိချင်တာကဒီ business ပိုင်းပေါ့ဟုတ်အဲ့တော့ပထမဆုံးတော့ business ဆိုတဲ့ကျွန်တော်တို့ business ကခုန technical ဘိုင်းနေမှာတွားခင်ပေါ့အဲ့တော့ business ဆိုဘယ်လိုမျိုးလဲပေါ့ဥပမာများသောဖြင့်ကျွန်တော် business ဆိုတာကိုဒီထားပါတော့စာအုပ်ဒီမှာလည်းရေးထားတယ်ထန်းစ်တွေလည်းတစ်ယောက်နဲ့တစ်ယောက်ဖွဲ့ကြတယ်ဒါပေမဲ့အခုကိုကြည်စင်းအတွက်ဆိုရင်အဲ့လို
a business ဆိုတာဘယ်လိုမျိုးခေါ်လဲပေါ့ဘာဘယ်လိုမျိုး business ဆိုတာဘာလဲပေါ့ at the core ပေါ့နော် at the core of business ဆိုတာကိုယ့်ရဲ့ဟိုကတော့ပစ္စည်းရောင်းတာပဲဟုတ်ဟုတ်ဟုတ်အဲဘယ်ဟာဖြစ်ဖြစ် I think is at core မှာ business ဆိုတာအဲကိုကနေပြီး service ပဲဖြစ်ဖြစ်ပစ္စည်းပဲဖြစ်ဖြစ် or product ပဲဖြစ်ဖြစ် offer လုပ်တယ်အဲ့ဒါ core မှာ business ပဲအဲ့ဒါကိုအဲကိုကအဲဒီ simplify လုပ်နိုင်အကောင်ဆုံးပဲဆိုကိုတို့ဆက်ဒီ company စလုပ်တော့မှဆို4ယောက်လောက်ပဲရှိတယ်အခုကနေပြီး4ယောက်40လောက်ရှိတယ်ပြီးတော့ဒီ industry ကလည်းအသစ်ဖြစ်နေတော့တူဘာလို့ပြောမလဲလောရတာနည်းနည်းတော့ခက်ခဲတော့ရှိတယ်။ဒါပေမဲ့ကိုက nature ကိုအရင်ဆုံးနားလည်လာရင် structure ဆောက်လို့ရတာလွယ် backbone ကတော့အရေးကြီးဆုံးပဲ။ဆို structure ဆောက်တယ်ဆိုကိုစရဲဆိုရင်ဒီ business ကိုအရင်ဆုံးနောက်စဝင်လာပြီးတော့ business ကို3လ4လလောက်ထိဟိုတိတ်ချာနားလည်အောင်လုပ်လို့ပြီးတော့မှအဲ့ဒါမှတဖြည်းဖြည်းဖြည်းနဲ့ okay ဟိုဒီ structure ဒီ organization structure တဖြည်းဖြည်းဖြည်းဆောက်တိဆောက်တယ်။တိဆောက်ပြီးတော့မှအဲ့ဒါဟိုမှအိုက်ကမှတစင် now the expansion ဘယ်လိုလုပ်မလဲဆိုတော့အဲ့ဒါအဓိကဒီအဓိက organization structure ပြီးတော့အဓိကကဘာလဲဆိုတော့နှစ်ပိုင်းရှိရဲ့ management ပိုင်းမှာဘယ်လိုလဲဆိုတော့အချို့ကြတော့ top to bottom ပေါ့နော်လောက်တာများတယ်ဒါကတော့ generally က top to bottom များတယ်အပေါ်ကနေပြောဟိုကလောက်လိုက်တယ်ပြီးတော့ဒီ message ကို relay လုပ်ရင်လည်း out ရောက်တာဒါပေမဲ့အဲ့လိုထဲဆိုင်ပါလို့လဲဆိုတော့ teamwork တစ်ခုနဲ့ဖွဲ့ပြီးတော့ဒီbottom up approach ကလည်းကောင်းပါတယ်။ဘာလို့ဆိုတော့ဒီ problem အားလုံးကိုသိချင်တယ်ဆိုရင်ကိုကလည်း availability လည်းလုပ်ရမယ်။အဲ့ဒါမှပဲကိုကတေချာပို့တော့ပြန်မှန်းတာပေါ့။ Also staff တွေ management အနေနဲ့ staff တွေကိုသူတို့ဘာလုပ်ချင်လဲ။ As in like ရုံးလာပြီးတော့ဒါလုပ်တဲ့ဆိုင်သူတို့ဘာဒီသူ career အတွက်ကိုသူ development တော့ဘာလုပ်ချင်လဲ။ဒါဆို slide problem solving ပေါ့တော့အချို့ဟာတွေ problem solving ကိုယ်တိုင်လုပ်စေချင်တယ်ပြီးတော့အချို့အပိုင်းတွေကြာ staff တွေကို okay ကိုယ်တိုင် solve လုပ်ပေးတာအတွက်ဒီ problem ဘာကြောင့် solve လုပ်တာလဲ what's the reason ဘာကြောင့်လုပ်တာလဲဆိုတာအဲ့လိုရှင်းပြရင်ပို့ပြီးတော့လူတွေကပို့ပြီးတော့ကိုယ်အနေနဲ့ကတော့ပို့ပြီးတော့ဟို attractive လည်းပို့ဖြစ်တယ်အလုပ် productivity လည်းပို့များတယ်လို့ယူဆတယ် rather than ဒါလုပ်လိုက်ဒါလုပ်လိုက်တဲ့ဆိုင် okay ငါတို့ဒါကိုဘာကြောင့်လုပ်တာလဲ what's the reason behind it အဲ့လိုရှင်းပြပြီးတော့သူတို့ဒီsome sort of flexibility ပေးရင်ပို့ပြီးတော့ productive လည်းဖြစ်တယ်ပို့ပြီးတော့အားစိုက်တယ်လို့ထင်တယ်အဲ့ဒါကြောင့်သူကိုယ်နိုင်ကိုယ်တည်းနားလဲအောင်လုပ်တယ်ပေါ့အဓိက explanation ပေါ့နော်ဘာကြောင့်လုပ်တာလဲဆိုတော့ very important ပါအဲ့ဆိုဟို always staff တွေကိုကိုလိုဆို training လည်းပို့တယ် development ပေါ့ဘာဆို staff တယောက်အနေနဲ့ကလည်း going forward သူလည်း growth တော့ဖြစ်ချင်ပါပဲ so that's I think growth ဖြစ်တဲ့သူဒီ company ကြီးလာတဲ့သူ staff ကလည်း staff တွေအဓိကတော့ staff တွေကြီး growth ဖြစ်လာမှ company ကြီးလာမှာကျွန်တော်တယောက်တည်းတည်းဒါလုံးလို့မရပါဘူးဒါတော့ every single business ကကိုတင်းတခုတော့အကောမှာတော့ very good team ရှိနေတာကျွန်တော်အကူရတဲ့လူရှိဖို့အတွက်ကြာအဲ့အကူရတဲ့လူကိုဘယ်လိုလုပ်ရလဲဆိုတော့အဓိကအဲ့ဒီသူတို့လည်း develop လုပ်ပေးရတယ်။အဲဆိုအထီးတွေ့ပေါ့အနေနဲ့ခုနကပြောသလိုပေါ့ meeting ထိုင်တာတော့အလားမျိုးတော့အများနဲ့လုပ်တယ်။ဘာဖြစ်လို့လဲဆိုတော့သူတို့ ਨੇ engaging ဖြစ်အောင်လို့ပေါ့။အဲဆို always approachable ဒီပြဿနာရှိရင်ဘယ်ပြဿနာကြီးတွေဖြစ်စေသေးတွေဖြစ်စေ you can approach အဲ့လိုမျိုးဆိုပို့ပြီးတော့effective ဖြစ်တယ်လို့ပို့ပြီးတော့ use ရတယ်။ဒါခုနကဒီ business ဆိုရင်ဒါ product တောင်မှ service အဲ့ဒါမှာကတော့ဒီတစ်ပတ် team နဲ့manage ဒီ team ကိုကောင်းကောင်း productive ဖြစ်ဖြစ်ပြီးကိုသွားခြင်းနဲ့ direction ရှိရဆိုရင်ဟိုတရားဒီတိုင်းလုပ်လိုက်တာမဟုတ်ဘဲနဲ့ဒါကြောင့်ဆိုပြီးရှင်းပြ team more နဲ့သွားရဆိုရင်တော့ပိုကောင်းတယ်အဲ့ဒါလည်းဘယ်လိုပြောမလဲကျွန်တော်ကိုကလာ corporate background လာတာဆိုတော့ဒီကျွန်တော်တို့ရဲ့ဒီ mentor ဆရာတွေများတော့ပြင်ရှင်းပြတာများတယ်အဲ့ approach တွေကတော့ဟိုဒီ company လုပ်တဲ့အခါကျတော့ carry on လုပ်တဲ့သဘောပါပဲဟုတ်ကဲ့ဟုတ်အဲကောင်းပါပြီကျွန်တော်အချိန်လေးတစ်မိနစ်လောက်ပေးပါဦးအဲ့တော့ကျွန်တော်ဒီ idea ကနေပြီးတော့ seller တစ်ခုဖြစ်ပြောင်းလဲဖို့အတွက်ကျွန်တော်အမြဲတမ်းမျှော်နေတဲ့အချက်၃ချက်ရှိပါတယ်အဲ့ဒါကတော့နံပါတ်၁တစ်ချက် market research နံပါတ်၂တစ်ချက် business plan နဲ့ financial projection နံပါတ်၃ brand and marketing ပေါ့အဲ့တော့ဒီအချက်၃ချက်ကိုဘယ်ကနေစပြီးလေ့လာမလဲဘယ်မှာလေ့လာမလဲဆိုတာလမ်းပြောင်းနေတဲ့လူငယ်တွေအတွက်ကျွန်တော်တို့ Bami Seller Studio ကနေပြီးတော့လာမယ့် match လအတွင်းမှာ seller 101 training batch 2ကိုခွင့်လည်သွားဖို့ရှိပါတယ်အဲ့တော့ဒီသင်တန်းလေးရဲ့အဓိကယူရချက်ကတော့ကိုက idea ရှိရဆိုရင်ဒီ idea ကနေ seller တစ်ခုအဖြစ်ပြောင်းလဲနိုင်မှုအတွက်အဓိကလိုအပ်တဲ့အချက်တွေကိုတဆင့်ချင်းလက်တွေ့လှုပ်ဆောင်ပြီးတော့သင်ကြားသွားမှာဖြစ်ပါတယ်အဲ့တော့ဒီချက်၃ချက်ကိုမူတည်ပြီးတော့မှကျွန်တော်တို့ကိုယ်တိုင်လည်း seller unit ၄ခုကိုတည်ထောင်ထားရှိသလိုဒီချက်၃ချက်ကိုမူတည်ပြီးအခုဒီ podcast တွေကိုနားထောင်နေတဲ့ audience အနေနဲ့ဆိုရင်လည်းကို passionate ဖြစ်တဲ့ setup တွေကိုဖန်တီးလာနိုင်မယ်လို့ကျွန်တော်တို့အပြည့်အဝယုံကြည်ပါတယ်
Or Didanaleo, da Jodin, saying Pedwin be or Tayachin Lunga, it was so in general SOB, promo cone, Pamisara Studio, Messenger Lima de Sin, Pebo Biro, Jodin saying Pedwin Uyabare. Jordan saying Pedwin Jen, Lunga in Nessoin, General SOB promo cone, Pamisara Studio, Messenger Lima de Sin, Satwe Pibu Nimare, or Jordan saying Pedwin Hadure, Diga, Ata Jacaro, General Mash Lama, Ten and Poneca, Nasaya Ganontes Cone, Yashidoma Piapare, a qua idea sheet, a Piani Sam Lematiu Soin, Patama Uzonine, Pamisara Studio, Sara 101 Training Gunanigo, Tayaji Regional, Titan Lipare, or Mash La Dima Ponetoma Piapare, Tinelli Mapian Dupa Macamia. ဟုတ်ဆိုကျွန်တော်စိတ်ဝင်စားအခုဆိုရင်ဒါဒီဟိုဖိုင်နန့်နဲ့ပတ်သက်ပြီးဆိုရင်လည်းဒါနောလေ့ဂျ်ပဲဖြစ်တယ်ပြီးဒီမှာကွန်ဆัลတန့်အဒ်ဗိုက်ဆာအင်ဗက်စတာအနေနဲ့ဆိုလည်းလို့လုပ်ခဲ့ဖို့ experience Marriage low, but it's a long term low. I'm a hard to go to sort of marriage low, and yeah, you know, lender what my little.
ကြုံဘူးလားပေါ့ break up ဖြစ်သွားတဲ့ဟာဆိုဘာနာကိုနဲ့စိတ်တူအောင်မယ် not only just like ဟိုစိတ်ချင်းနဲ့တူအောင်မယ် personality ချင်းနဲ့နည်းနည်းလေးအဆင်ပြေရလူပါပို့ပြီးတော့ကော not just like ဟို a young financially strong ဖြစ်တာတဲ့ဆိုင်နည်းနည်းလေးကိုတူစိတ်တူတဲ့လူတွေပဲအဲ့လားပို့ပြီးတော့အဆင်ပြေတော့အဲ့လို pick လုပ်တဲ့အခါကျရင်သူ့ရဲ့ဒီလိုပေါ့နော် business တခုလုပ်တဲ့အခါပါနာမှာကိုယ့်ရဲ့အားသာချက်တခုရှိမယ်အဲသူ့ရဲ့အားနည်းချက်ရှိမယ်ဒါမဲ့အဲ့လိုပဲအဲ့လားကိုနည်းနည်းဖြည့်စည်းပေးနိုင်တဲ့လူပေါ့နော် so အချို့ကြောင့်လည်း financial strong ဖြစ်အချို့ကြတော့ communication by strong ပဲဒါပေမဲ့အကယ် teamwork ကိုလုပ်နိုင်လို့ပါနာအဲ့ဒါဆိုရင်တော့အကောင်းဆုံးပဲအဲ့လိုရှာတာပို့ပြီးတော့အဲ productive ဖြစ်တယ်လို့ထင်တယ် rather than like oh the ပါနာရပြီးဟောရှာတာတဲ့ဆိုင်အဲ့လိုဆိုဘာလို့ဆို long term သွားအောင်မှာ everything က startup တခုဆိုရင် profit making maybe second year maybe even ဒါကံကောင်းရပေါ့ maybe third year လောက်ထိတော့မှသွားနိုင်တယ်ဆိုတော့အကြမ်းထဲမှာဟိုကိုပါနာ supportive မဖြစ်ဘူးဒီဟိုမဖြစ်ဘူးဆိုရင်ဒီအဲ့ဒါတခုတော့အရေးကြီးတယ်ပြီးတော့အဓိကအဲ့ဒါတော့ဟိုဒါတော့ comment ဖြစ်ပါတယ်တော်တော်များများ comment ပါဆိုပါနာကတော့ကျွန်တော်ကတော့အဲ့လို public ဘာသာဆိုရင်လည်းတော်တော်ရွေးပြီးတော့ကိုနေတဲ့စိတ်တူလားလားမျိုးပေါ့နော်အဲ့လိုမျိုးပဲဆိုအဲ့လို partnership ကိုကျွန်တော်အစရွေးတော့မယ်ဆိုရင်ကြတော့ဟိုဘယ်ပဲလိုချက်တွေအဓိကဟိုဒီကျွန်တော်စဉ်ကြိုတင်စဉ်းစားထားတယ်လို့ဆိုလို့ကျွန်တော်မှအခုနောက်အခုပြောရဲဆိုရင်ဒီ partner ကကိုနေအလုပ်တူတူလုပ်အောင်ဖြစ်တဲ့အတွက်ကြောင့်မလို့စိတ်တူကိုယ်တူဖြစ်ဖို့လိုတယ်တခြားဘယ်လိုမျိုးရှိလဲရှိ ਉਹ ဆိုတခုပေါ့နော် partner ရှာရတဲ့ခါကျရင်လည်း effort put the effort တွေဘုံဘူးတည်းဒါခါကြတော့လေအခုအချို့ကိုတွေ့ကြုံတဲ့ company တွေမှာဘာဖြစ်လဲဆိုတော့ပါနာကနည်းနည်းတော့3ယောက်လောက်ရှိရ maybe 3ယောက်လောက်ရှိရ3ယောက်လောက်ရှိရတယ်မှာတယောက်ကဟိုတိတ်ပြောမလို့နောက်တစ်ယောက်ကလုပ်တယ်နောက်တစ်ယောက်ကအကုန်လုပ်တယ်အဲ့လိုမျိုးတွေရှိတယ်ဆိုလိုက် dedication ပေါ့နော် dedication လုပ်နိုင်တဲ့လူကိုရှာတာလည်းအရေးကြီးတယ်ဘာလို့ဆိုအလုပ်ကများလာတဲ့ခါကျတော့ not every single part ကိုတယောက်တည်းလုပ်နိုင်မှာမဟုတ်အဲ့ဒါကြောင့်လေပါနာရှာတာအဲ့ဆိုတယောက်က dedicate မလုပ်နိုင်ဘူးဆိုရင်အဲ့ဒီ business ကြီးကိုတယောက်တည်း run ဖို့ဆိုတာမဖြစ်နိုင်ဘူးဆိုတော့ဒီပါနာရှာတဲ့ခါကျရင်သူရောငါလောက် dedication လုပ်နိုင်တဲ့လူပေါ့နော်ကိုယ်လည်းအဲ့လိုမျိုးတခုတော့အရေးကြီးရလို့ထင်တယ်ဟုတ်အဲ့တော့ဒီကတော့ business ရမယ်financial projection လောက် PY ဆိုရင်ကို partner ရှိရဆိုရင် solid ဖြစ်တဲ့ business plan ရှိဖို့လိုတာပေါ့တခါတလေဆိုတော့လေအဲ့ဒီတိုင်းလေးဖြစ်ချင်မှာတော့ဖြစ်မှာဟုတ်တာပဲเนาะ everything ကတော့ဒါကတော့ဒီတိုင်းကတော့ဟို maybe like 50-60% ဒါမှဖြစ်ပါဘူးဒါပေမဲ့လေဒါကတော့အဓိကဒီrisk ကတော့ရှိမှာပါပဲ mitigating risk သဘောမျိုးပါ business တခုလုပ်တယ်ဆိုတော့တော့အောင်မြင်တာမအောင်မြင်တာတော့ risk ကတော့အမြင်နဲ့ရှိမှာပဲဒါဆိုတော့အဲ့ဒါကိုကိုကတက်နိုင်တော့တန်နိုင်တော့ဒီ risk ကို mitigate လုပ်ပြီးတော့ကျွန်တော်ကတော့ပြောလို့တော့မရဘူး just risk ဆိုတာလေယူသိမ်းတဲ့အချိန်မှာတော့ယူရတာပါပဲအဲ့ဒါဆိုတော့ခုနကကိုစပြီးအခုဟာ B1 နေမှာဆိုရင်လည်းဟိုအစတော့၄ယောက်ပဲအခုထားတော့ကျွန်တော်တို့40လောက်ဖြစ်သွားပြီပေါ့အလူထားပါတော့ကျွန်တော်တို့ထင်းမှန်ပါတယ်ဆိုရင်အများကြီးဖြစ်လာအဲ့ခုနကထင်းမှန်ပါတယ်များလာလေးလေးပေါ့ကျွန်တော်တို့ဟို manage လုပ်ကြရဲ့ဘိုင်းရဲ့ပြီး recruit လုပ်ကြရဲ့ဘိုင်းနေရအမှထားပါတော့အတူတူပဲလားဒါမှမဟုတ်ကျွန်တော်တို့ကထင်းမှန်ပါများလားလေလေကိုယ့်ရဲ့ manage လုပ်တဲ့ style ကိုပေါ့ change လုပ်ဖို့လိုလားပေါ့အကူဘယ်လိုမြင်လဲဆိုလူများလားလေ management side ကတော့ evolve အမြဲတမ်းလုပ်ရမှာပဲဘာလို့ဆို not every ရောက်40ကို control လုပ်တဲ့အခါကျရင်ပြဿနာလူမှုရေးပြဿနာတွေရှိတယ်အချို့လူတွေအဲ့လိုမျိုးပြဿနာတွေရှိတယ်အဲ့ဒါကိုတော့ပြန်ပြီးတော့ mitigate တော့ပြန်တော့အမြဲတမ်းပြန်လုပ်ရတယ်ဆိုလုပ်တဲ့အခါကျတော့ကိုကတော့ဘယ်လိုလုပ်လဲဆိုတော့များများတော့ဖြင့်ဒီသူအောက်ဆုံး the working level ပေါ့နော်သူ level တခုအနေပြီးတော့အပေါ်မှာ manager ဖြစ်တယ် manager တွေကိုပို့ပြီးတော့ responsibility ပေးတယ်ပြီးတော့ accountability ပေးတယ် accountability ဘာလို့ဆို40လုံးကိုလိုက်ကြည့်ဖို့လဲမလွယ်ဘူးဆိုတော့ဒါကတော့တခုခုပြဿနာတခုဆိုရင်ဒီ accountability ပေါ့နော်တာဝန်ယူတဲ့စိတ်ရှိအောင်ဒီ manager တွေကိုတခြား train လုပ်ပေးတယ် train လုပ်ပြီးတော့အဲ့ဒါမှာတစ်ဆင့်ဒီပြဿနာဆိုရင်လာပြောပါအဲ့လိုလုပ်ပြီးတော့ teamwork အနေနဲ့ solve လုပ်တာတော့ပုံများတယ်အဲ့ဒါပို့ပြီးတော့ effective ဟို run smoothလီလာဆိုတော့လေဒါကတော့ not every company မှာတော့အဲ့လို perfect running ဟိုဖြစ်တယ်လို့တော့မရှိပါဘူးဒါပေမဲ့ problem ကတော့ always ရှိနေတာပါပဲဒါပေမဲ့အဓိကကတော့ဟို team work တဲ့ဘယ်လို build လုပ်မယ်ဘယ်လိုဖြစ်လာတဲ့ပြဿနာကတော့မြေဖြည့်ရှင်းရမှာပဲအဲ့ဒါတော့ကြောက်နေလို့တော့မရဘူး that's a way life works and company grow ဖြစ်မယ်ဆိုရင်လည်းရှိမှာပဲ share ရမှာပဲပြီးတော့ recruitment အပိုင်းကျတော့အခုကို company grow ဖြစ်လာတဲ့အတူတူလိုအပ်ချက်တွေအရင်နည်းနည်းများလာတယ်ဟုတ်တယ်ဆိုအရင်တော့လိုအပ်ချက်ကဒီတော့မရတော့လိုအပ်ချက်များဆိုတော့ recruitment ပိုင်းကြောက်လေဒီကုမ္ပဏီတစ်ခုနဲ့တစ်ခု culture ချင်းမတူဘူးပေါ့เนาะ culture အဲ့ culture ဒီလူကို culture နဲ့ shift လုပ်လို့မရအောင်ပြောင်းလို့မရဟုတ်တယ်ဆိုပြောင်းလို့မရတဲ့အတွက်ဒီလူဒီ culture နဲ့လိုက်ပါမလား
So အလားမျိုးတစ်ခုတွေးပြီးဘခုမဲ့လောက်တဲ့ခါကျရင်တော့အမြဲတမ်းစဉ်းစားပြီးဒီ culture နဲ့ live party ဒီလူတွေအဆင်ပြေပါဘာလို့ဆိုအကယ်၍ကိုက culture mix မလုပ်တဲ့ခါကျရင်ဒီ working environment ကို harmful ဖြစ်မှာကြောက်လို့ဘာလို့ဆိုကိုတို့ပွင့်လင်းပြောရင်ယုံလာရဆိုရင် we spend 30% of our waking hours ကမှအလုံးမှာ spend လုပ်တယ်ဆိုလို့ဆို positive impact ပဲဖြစ်စေချင်တယ်ငမမွဲ့ဒီ environment toxic environment ဖြစ်ဆိုရင်အလုံးလောက်လာတဲ့ခက်တယ်အလုံးမလာချင်အလားဆိုနောက်တော့ပြန်ကိုကတော့ try to do a positive the working environment create လုပ်တယ် I positive working environment ဆိုလွယ်လားဆိုတော့တော်တော်တော့မလွယ် it's a ongoing struggle ပါအနေနဲ့တော့အနေနဲ့တော့ရှိနေတာပါဟုတ်ဟုတ်ကျွန်တော်အဲ့ဟာလေးကို discuss လုပ်ချင်တော့ဘာလို့ကျွန်တော်တို့ဒီ business နဲ့ပတ်သက်ပြီးတော့ပြောရတဲ့အခါမျိုးမှာဆိုရင် culture နဲ့ပတ်သက်ပြီးတော့တော်တော်များများထည့်ပြီးတော့မပြောကြဘူးပေါ့ဥပမာဒီတခြား technique နဲ့ပတ်သက်တာတွေပြောကြမှာအဲ့လိုဆိုတော့ဟို business တခုထားပါ set up founder ပဲဖြစ်ဖြစ်ပေါ့အဲ့မှာဆိုရင်ဟို culture ဘယ်လောက်လောက်အရေးကြီးလဲပေါ့ဒီ base အဲ့ဒီဒီကျွန်တော် set up တခုစားရတဲ့အခါမျိုးမှာဆိုရင်ပေါ့ဟုတ်ချာတော့တော်တော်အရေးကြီးတယ်ဘာလို့ဆိုတော့ဒီfounder တွေရဲ့ initiative ပေါ့နော်ဒါဟို founder တွေကဘယ်လို culture လုပ်ခြင်းဆိုတော့အစတွေကနေပြီးတော့သူတို့ create လုပ်မှဒီ environment တဖြည်းနဲ့ဒီ setup environment ဖြစ်မြဲဖြစ်လာမှာဆိုတော့သူတို့အကယ်၍founder ဒီ big culture မှမသိဘယ်လိုလုပ်ခြင်းမှမသိဘူးဆိုရင် environment create လုပ်ရလားခက်လာအဲကြရင် culture ဟိုတဖြည်းနဲ့ဘာဖြစ်လာလဲဆိုတော့အကယ်၍ if you have a toxic environment တခုဖြစ်လာတဲ့အခါကျ turnover အများလာတယ် turnover များလာတဲ့အချိန်ဘာဖြစ်လဲဆိုတော့ process အနေနဲ့လူတယောက်ဆိုတာငားလိုက်ပြီးရင် recruit လုပ်လိုက်ပြီးရင်တပတ်တွင်းဒါ effective ဖြစ်တာမဟုတ်လေတလနှစ်လလောက်မှသူ settle down ဆိုအဲ့နှစ်လလောက်က၎င်းနေဟွာဖြစ်သွားအောင်တင်မလား turnover များတဲ့အတွက်ဒီ company ရဲ့ production rate ပဲဖြစ်တယ် productivity rate ကို affected တယ်အဲ့ဆိုအစတွေက I think founder အနေနဲ့ what kind of culture တကူကိုပြန်မေးရမှာပေါ့ဒါဘယ်လို culture လုပ်ချင်လဲအဲ့လိုမျိုးတကူတော့လုပ်ရင်တော့တေချာ plan လုပ်ပြီးတော့ငါတို့ကတော့ဒီ culture နဲ့သွားမယ်ဒီ environment အစားတွေ recruit လုပ်တဲ့အရေးကြီးပါ recruit လုပ်တဲ့အခါကျရင်ဒီ qualification ဒီလူက qualify ဖြစ်တာကြည့်ရတပိုင်းပေါ့နော်ဒါပေမဲ့ဒီလူက fit ဖြစ်နိုင်လားမဖြစ်နိုင်လား within our culture အဲ့လိုလေးနည်းနည်းပေါ့အဲ့ပိုင်းလေးအရေးကြီးတယ်အဲ့လိုမှလည်းများသောအားဖြင့် productivity ကရုံးမှပျော်တယ်ပေါ့နော်သူကလည်းသူပျော်တယ်ဆိုရင်တော့ productivity rate ကပိုများပိုကောင်းမယ်လို့ထင်တယ်ဟုတ်ဟုတ်အကယ်၍ထားပါတော့ကျွန်တော်တို့ကအဲကုမ္ပဏီတစ်ခုရှိမယ်ပေါ့အဲဒီကုမ္ပဏီမှာဟိုတခွန်းနန်းနေလည်းရှိမယ်ထားပါ10ယောက်ယောက်20လောက်အဲဒီကုမ္ပဏီမှာအခုဆိုရင်ထားပါဒီ podcast နားထောင်နေမှာ management အနေနဲ့ management role ဝင်ကျင်နေဒါမှမဟုတ်အဲ့မှာသူ struggling ဒါအရင်တော့ executive ကနေ management level ကိုပြန်ပြောင်းနေခါဒီတခြားကုမ္ပဏီအသစ်ကိုပြောင်းနေသူတို့မှကြုံတွေ့ရတဲ့အခက်အခဲလည်းရှိမယ်ပေါ့ဒါပေမဲ့ကျွန်တော်သိချင်တာကြတော့ဒီကျွန်တော်ကတော့ company တစ်ခုပေါ့အဲဝန်ထမ်းတွေကလည်းထောင်20ပတ်ချာလဲလောက်ရှိမယ်အဲဒါပေမဲ့အဲ့ company ရဲ့ culture ကခုနလိုမျိုး loose ဖြစ်နေတယ်ဟိုမှာ crisis တွေများတယ်အဲလူတွေကအရင် productive မဖြစ်ဘူးဟိုမှာ chain တစ်ခုခုလုပ်ဖို့အတွက်ဆိုရင်ဘယ်လို true response ကအဲ့လိုမလုပ်ချင်ကြတာများတယ်ပေါ့အဲ့လိုမျိုးကျွန်တော်တို့အဲ့လို workplace မှာဆိုရင်တကယ်လို့ကျွန်တော်တို့ဒါဒီ company တစ်ခုအဲ့ဒီခုဟာကိုဝင်သွားပြီဆိုရင်ဒီ culture ကိုပြန်ပြီးတော့ adjust ပြန်လုပ်ဖို့ chain လုပ်ဖို့အတွက်ဆိုရင်ဘယ်လိုမျိုး chain လုပ်တင်တော့ဘယ်လိုစတင်လဲပေါ့ဒါမှမဟုတ်အဲ့ဒါဖြစ်နိုင်လားပေါ့ခုနလိုမျိုးဒီ culture တစ်ခု chain လုပ်တဲ့ခါဘာလို့ကျွန်တော်ထင်တာအချိန်အများကြီးပေးရမလို့ထင်လဲအဲ့ဒါတော့ပြောရတာခက်တယ်ဘာလို့ဆိုတော့အကယ်၍ဒီ company ကြာသွားတဲ့ခါကျရင်တော့ပြောင်းရတာ because site company ထားပါ10-20 company ဖြစ်သွားတော့ဒီ culture ဖြစ်နေပြောင်းရတာတော့မဖြစ်နိုင်ဘူးတော့မဟုတ်ဘူးတော့เนาะဒါပေမဲ့အဲ့ဒါလည်းဘယ်လိုလဲဆိုတော့ slowly ပေါ့เนาะအကယ်၍တကယ်တော့ပြောင်းချင်တော့ပြောင်းလို့ရပါတယ်အဲဒါပေမဲ့အဓိက mindset ပေါ့เนาะ mindset ကိုပြောင်းရတာတော့နောက်ဘယ်လိုပြောရဲတော်တော်ခက်တယ် so အစတည်းကလုံနိုင်တော့ကောင်းတယ်ဒါပေမဲ့ပြောင်းချင်တယ်ဆိုရင်တော့effort တဲ့ time ရတော့အများကြီးပေးပြောမှာဒီရှိနေတဲ့ mindset ကိုပြန်ပြောင်းပို့ဟိုတော့လုံးလုံးတော့ရမယ်ဒါပေမဲ့ခုနကပြောတော့ပို့တော့ခက်ခဲတယ် so အဓိကအစတည်းကနေပြီး culture တစ်ခုလောက်လာရင် carry on လို့ရတာပို့လဲရှိပြီးသားကိုပြန်ပြောင်းတာခက်တာဟုတ်တယ်ရှိပြီးသားက culture တစ်ခုဆိုတာပြောင်းရတာနေထိုင်သွားရင်ပြောင်းရတာတော်တော်လေးခက်သွားတယ်ဘာလို့ဆိုအထူးသဖြင့် company သင်းရင်တော့ဒီထားပါတော့အယောက်20အယောက်30အယောက်40ကတော့ small medium တော့အယောက်100 200ကျော်သွားရင်အဲ့ culture ကြီးကိုပြန်ပြောင်းဖို့ဆိုတာတော့
တော့တော်တော်အောက်ခတ်သွားတယ်အဲ့ဒါဆိုရင်တော့တော်တော်လေးတော့ effort တော့လုပ်ယူရလိမ့်မယ်ဒါပေမဲ့ startup အနေနဲ့ကတော့ခါတဲ့ကိုကဒီဘာ culture what you want to do founders အနေနဲ့ဘယ်လို create လုပ်မှာလဲ value တွေဘာထားမှာစတွေကတော့ setup လုပ်ထားပြီးအဲ့ ဒီ box ကိုဒီ mold လုပ်လို့ရတာပေါ့အဲ့ဒါဆိုရင်တော့ပို့ပြီးတော့အဆင်ပြေတယ်အခုနောက်ပိုင်းကတော့ကိုတွေ့တဲ့ startup တွေကတော့ပို့ပြီးတော့ very relax very အဲ့ဒါလေးတော့တော်တော်ကြိုက်တယ်ဟုတ်တယ်ဟုတ်တယ် formal မသွားဘဲနဲ့ informal ပေါ့နော်အလုပ်လုပ်တာကတော့ of course you have to be formal ဒါပေမဲ့ dress code လို့အဲ့လိုမျိုးဒီ culture very relaxed culture ဒါပေမဲ့လည်း productivity ပိုင်းကို အဓိက အားထားပြီးတော့လုပ်တဲ့ဟာလေးတော့တွေ့တယ်အဲ့ဒါလေးကတော့တော်တော်လေးစိတ်ဝင်စားဖို့ကောင်းပါတယ်ဟုတ်တယ်ဟုတ်တယ်ကျွန်တော်လည်းအဲ့ဒါစိတ်ဝင်စားတယ်အဲ့လိုဒီဟိုအရင်တော့ကျွန်တော်လည်းမသိဘူးဒီ culture ဆိုတာဘယ်လိုပြောအောင်လဲအပြင်စီကကောင်းတယ်ဘာဒါဒီ on paper အရေးထားရတကယ်တမ်းကျတော့အဲ့လိုတိတာတယ်လူကဒီလိုပဲဒါပေမဲ့ဒီ environment ဆိုရင် productive ဖြစ်တဲ့ဟာဆိုရင် ကောင်းတယ်ပေါ့ ဒါပေမဲ့ခုနကလိုမျိုး twice is ဖြစ်တဲ့ဟာဆိုရင်တော့ကိုယ့်ရဲ့ productivity rate ပါတအားကို drop ဖြစ်သွားတယ်ဟုတ်တယ်အဲ့ဒါပါဆိုဟိုကြာသွားတဲ့ခါကျတော့ motivation ရှိရဲ့လူတော်မှဝင်လာပြီးအဲ့ environment ဖြစ်ကြရဲ့ productivity rate ကကျတော့ဟာအဲ့ကျွန်တော်လည်းမြင်ဘူးတယ်ကုမ္ပဏီဒီပင် company older company မှာလည်းလုပ်ဖို့တော့အဲ့ဒါအဲ့ဟိုဟာကိုမြင်ပြီးတော့mindset ပေါ့နော်ဒီ environment mindset ကမပြောင်းတော့ဒီဝင်လာတဲ့လူလည်းဒီခါလည်းဒီတိုင်းပဲဖြစ်သွားအောင်ဆိုတော့အဲ့ဒါကတော့ ဒီ founder ပေါ်ပဲ motive ပါလေ founder ကတော့အဓိက headstrong ဖြစ်ဖို့ပဲလိုတယ်ဒီ environment ကိုငါတို့ create လုပ်မယ်ဒါက this is တရားကို create လုပ်တဲ့အတွက် productivity rate မယ်အဲ့ဒါကိုလာယုံကြည်နဲ့သွားရင်တော့အဆင်ပြေလောက်တယ်ဟုတ်ကဲ့ဟုတ်ကဲ့အဲ့ဆိုတော့ဒါကျွန်တော်တို့ဟို startup စားရတဲ့လူတွေဆိုရင်တော်တော်လေးအသုံးဝင်မယ်လို့ထင်တယ်ပေါ့အများသောအားဖြင့်ကျွန်တော်တို့မပြောပြကြအဲ့ culture နဲ့ပတ်သက်တဲ့ဟာပေါ့ business စမယ်finance သိဖို့လိုမယ်ပြီးကျွန်တော်culture shape up လုပ်ဖို့လိုမယ်အဲ့ဒါပြီးနောက်တစ်ခုကကိုယ်ဆိုရင်ဒီဟို financial projection လုပ်တဲ့အပိုင်းလေးပေါ့ အဲ့လိုမျိုးမှာဆိုရင်ကြတော့အဲ့ဒီတခါတလေကြရင်ခုနဟို finance chair ကျွန်တော်တို့ project လုပ်ထားတဲ့ဟာတခုဒါပေမဲ့လက်တွေ့ဖြစ်သွားတဲ့ခါကျတော့နောက်တစ်ခုအဲ့လိုခါမျိုးမှာဆိုရင် ဘယ်လို မျိုး adjust ပြန်လုပ်ဖြစ်ရှိလဲပေါ့ကျွန်တော်မြန်မာ projection နဲ့ဟိုအနေနဲ့တော့ unseen cost တွေ ရှိရဲ့ unseen ဟာ တွေ ရှိရတော့ ကိုကကိုအနေနဲ့တော့ဘာမှတော့ထွေချူချူတော့လုပ်လို့မရပါဆိုတော့အချုံနဲ့ဒါပေမဲ့ the actual ကိုကဘာလို့ဘာလို့ပါလို့လဲဆိုတော့ဒီ focus လုပ်တဲ့ actual နဲ့ကွာတဲ့ဟာကိုလေးဝေးပေးရပေါ့နော် 20% ကွာရမယ် 30% 20% maybe 10% အဲ့လိုဖြစ်နိုင်ရင်ပေါ့နော်အဲ့ဒါကိုကြည့်ပြီးတော့အကေဒီနှစ်မှာငါတို့ဒီလောက်သုံးနေဆိုရင်နောက်နှစ်ဆိုရင်တော့ better financial planning first year မှာတော့ I always find that နည်းနည်း focus လုပ်ရတာလေးခက်တယ်ဘာလို့ဆို unknown cost တွေအများကြီးဒါပေမဲ့ second year လောက်ကျတော့ကိုကနည်းနည်းလေးဟိုဒီ nature of the business ရဲ့ cost ကိုနားလည်ရတဲ့အခါကျတော့ projection ကပိုကောင်းလာတယ် projection ကောင်းလာတဲ့ခါကျရင်နည်းနည်းလေးတော့ဒီအတင်းဆောင်ကနည်းနည်းလာပေါ့နော်ဒီ discrepancy လေးကနည်းနည်းလာ first year ကတော့နည်းနည်းပြောရတာဒါပေမဲ့အရင်ကြီးကွာမဟုတ်ဘူးဆိုရင်တော့အကောင်းဆုံးပဲပေါ့ဒါတော့10 to 20% လောက်10 to 20% လောက်တော့နည်းကွာရင်တော့လက်ခံလို့ရတယ်ဒါပေမဲ့ 50% လောက်ကွာနေရင်တော့လည်းဒါလည်းပြောလို့တော့မရပါဘူးနသင်ကန်ပီရှော့ဒါကတော့ဟိုဒီရှိတဲ့ information တွေပဲ project လုပ်တာလောက်ရဆိုကွာတော့ကွာမှာပဲဒါပေမဲ့အကယ်၍ကိုက business တစ်ပြေးတစ်ပြေးပိုင်လာတဲ့ဒါ second year third year ဆိုရင်တော့တစ်ပြေးတစ်ပြေးနဲ့ပိုင်လာ ကွာလာလေးတို့တဖြည်းဖြည်းနဲ့ရှော့ရှော့ရှော့တော့အဲ့ဒါဆိုရင်တော့ပို့ပြီးတော့ကိုကလည်း planning ကို plan up ဒီ projection ကို plan up ပုံမှန်လာတာပေါ့နော်အဲ့ဒီ projection ဆိုတာလည်းဘာပုံမူတည်ရဲ့ဆိုတော့ planning ပုံမူတည်ရဲ့ planning ကလည်းဘာပုံမူတည်ဆိုဒီ team member တွေကိုလို့ဆိုရင် yearly budget လုပ်တဲ့အခါကျရင်အဲ့လိုမျိုးသူတို့ဘာတွေလို့အဲ့လိုပုံမူတည်လာတဲ့အခါကျတော့လည်းပို့ပြီးတော့ဟုတ်ဟုတ်ဟုတ်တစ်နှစ်ကိုဆိုရင်ရောအဲ့လိုမျိုး financial projection ကတော့ဘယ်နှစ်ခေါက်လောက်လုပ်တင်လဲဒါမှမဟုတ်အဲ့လိုမျိုး constantly တွားနေရအောင်ဟုတ်ကျွန်တော်ကတော့
တနှစ်ကိုတစ်ခါပဲ at the beginning of the year မှာ project ဟိုလို့တော့ပေါ့အဲ့ကြားထဲမှာ variation တော့ပြောင်းပြောင်းပြောင်းဒါပေမဲ့တစ်ခါလေးတနှစ်ထားတော့ကိုနားလဲတော့တော့တနည်းအကယ်၍အရန်ကြီးနားမလဲဆိုတော့3လ projection တော့ဆိုရင်အဲ့လောက်ပဲအဲ့လိုပဲ startup ဆိုတော့လေအဲ့လိုဘာမှမသိတော့အဲ့လိုမျိုးလုပ်တိုင်းတော့ရတယ်ဒါပေမဲ့တနှစ်လောက်လုပ်နိုင်ရင်တော့လေဒါတော့ဟိုနည်းနည်းလေးအရင်နှစ်ကဆိုရင်ကိုအဲ့လောက်ထိမလုပ်နိုင်ပါဘူးတွင်လင်းပြောတယ်ဒါပေမဲ့နောက်ပိုင်းကျရင်တော့ဒီ projection ကနည်းနည်းတစ်ပြင်းနဲ့ဒီ nature of the business ကိုနားလဲလာပြီးတော့ तू က fluency ရှိလာရင်တော့ပိုလွယ်ရပါလေကောင်းတာဟုတ်ဟုတ်ကျွန်တော်ဆိုလိုက် financial projection ကျွန်တော်အနည်းဆုံး3လ6လလောက်ပေါ့6လလောက်ကို cash မပါဘဲနဲ့ run မှုအတွက်ကိုယ်မှာ capital ရှိတာ capital ရှိတာဟုတ်ရင်ဥမာတခုခုက risk cash flow ဖြစ်လာတဲ့အခါကျ3လလောက်ကို business ကြီးရက်သွားမှာဟုတ်အနည်းဆုံးတော့ six ကျွန်တော်အကြံပေးဖြစ်တာကတော့တခြားသူတွေကအဲ့လိုမျိုးဒီ6 month လောက်မှာထားပါ operation expense တွေရှိမယ်ဆိုရင်အကယ်၍ကို revenue မရအောင်ဆိုရင်ရောအဲ့ဒါကို run လို့ရနိုင်သေးလားမဟုတ်ရတော့ဒါအခက်ဟုတ်အဲ့ဒါအဓိကအဲ့ဒါအကြောင်းလေခုနက going forward going back to ဆောက်မှပြောတာ financially နည်းနည်းနားလဲပို့ဆိုအဲ့ဒါနားလဲတဲ့အခါကျတော့ကိုက surprise မဖြစ်တော့ဘူးပေါ့နည်းနည်းကိုကဒီလောက်တော့ရှိရင်ငါဒီလောက်ဒီမှာ budget က plan လုပ်တဲ့ planning လုပ်ဖို့အတွက်EG so for you know repeating on the message ka ba so found out in the financial planning po ala to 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 ye ji de ba so startup ka ho existing business so mo ho de startup ya ba adika ba so unknown cost ya mya yi de ke di existing business ya unknown cost ni startup so no pyo ma ni ne so no pyo so be 6 la o ko wa da o lou nai la ko nai da law po ho de nai da law ye ji da po ala de ဒီ founder တွေအတွက်ပေါ့နော်အဓိကအလားတစ်ချက်တော့ရေးကြည့်ရလို့ချက်အဲ့လိုမျိုးကို finance နဲ့ပတ်သက်ရကို recommend ပေးခြင်းနဲ့လို့ cost လေးတွေဒါမှမဟုတ်အဲ့လိုမျိုးတခြားဟို learning resource လေးတွေရောရှိမှာပါအဲ့လောလောဆယ်ရတော့လို့ဒီလိုပေါ့နော် depend အကယ်၍course ကို online course ပဲဖြစ်ဖြစ်တက်နိုင်ရင်တော့အကောင်းဆုံးပဲအသိအဲ့ဒါဆိုရင်တော့ dedicate time တစ်ခု dedicate လုပ်နိုင်ရင်တော့အကောင်းဆုံးပဲပေါ့အဲ့လိုမှမဟုတ်ဘူးဆိုရင်တော့ဒီ self learning ပေါ့ self learning ရောဖြစ်နိုင်လားကိုဒီ finance မှာ self learning ရတော့ dedicate ဖြစ်နိုင် dedicate လုပ်နိုင်ရင်တော့ဒါကဖြစ်နိုင်ပါတယ်ဒါပေမဲ့effective ဖြစ်တာတော့ online course ဖြစ်ဖြစ်အကဲအချိန်မပေးနိုင်ဘူးကိုကလည်းfull time လို့တလို့ရှင် structure ကြတော့ဒါမှမဟုတ် self learning ကကြတော့ structure မကြောက်ပြီးတော့ဟိုအချိန် timeline တခုမရှိရတဲ့အတွက်အများလမ်းပြီးရင်တလားတော့လုပ်ပြီးတော့မလုပ်ဖြစ်တာများအကဲ online course ဖြစ်ဖြစ်တခုဒီမှာ availability ဖြစ်မှာရှိတယ်ဆိုရင်တော့အဲ့ဒါပို့လုပ်တင်တယ်လို့ထင်တယ်အကဲကိုယ်တိုင်သွားပြီးတက်နိုင်တယ်ဆိုရင်တော့အကောင်းဆုံးပေါ့ဒါပေမဲ့များသောပြ majority of the setup ပဲဖြစ်ဖြစ်ဒီလုပ်နေရလူရတော့အဲ့လောက်ဒီအချိန်ပေးဖို့တော့မဖြစ်နိုင်ဘူးလို့ထင်တယ်။အဲ့တော့ဒီကတော့ဒီ finance core founder တယောက် finance နဲ့ပတ်သက်ပြီးတော့အခုမှ zero knowledge ဆိုရင်ကျွန်တော်တို့ထားပါတော့ဟို course လေးတစ်ခုကို online course ပဲအရင်ကဟို business နဲ့အများကြီးကုန်စရာမလိုဘူး။အဲ course လေးတစ်ခုကိုစမ်းပြီးတော့တက်ကြည့်လို့ရတယ်ပေါ့။ဟုတ်တယ်။ဟုတ်ပြီးရင်တခြား online မှာဆိုရင်လည်းသူ basic structure သိသွားရင်ဆိုရင်ကျတော့ဆက်ရဟိုတော့လည်းသူဒီGoogling လုပ်ပြီးတော့ရှာလို့ရသွားပြီလို့ကျွန်တော်လည်းထင်တယ်ဟုတ်တယ်ဘာလို့ဆိုတော့သူကဒီ structure တခုရပြီးရင်တော့ဒါလန်လန်လောက်ရတာလွယ်တယ်ဘယ်ပေါ့အဓိကတော့ basic ကိုက core level ပေါ့နော် basic အစအဓိက basic ပါ basic ကိုသိချာနားလဲလားကျန်တာနည်းလေးအလားမှာတဖြည်းဖြည်းနဲ့ learning လုပ်လာကိုပို့ self learning ဆိုရင်တော့မိုးလို့ရဒါပေမဲ့ basic ကိုတော့သိထားသင့်တယ်လို့ထင်တယ်ဘာလို့တော်တော်များများဒီ startup ပေါ့ depends on what startup ပေါ့မူတည်တယ်တော်တော်များများဒီအိုင်းပဲဝင်သွားကြတယ် need to ဘာဖြစ်တာကိုမှတ်ထားတယ်စဉ်းhow much loss cost လာတယ်သိချာမတွက်တက်ဘူးဆိုရင်ဒီ business survival ဖြစ်ဖို့ကရည်ရှိကြတော့ခက်တယ်ဒီ go up အမှောင်ကတော့ပြောအမှောင်ထဲမှာလမ်းလျှောက်နေရတဲ့ဆိုင်ကိုက blueprint ရှိထားရင်နည်းနည်းလေးတော့ဟိုဖြစ်တာဘာလို့ဆို startup တကူအနေနဲ့ business တကူနေတော့ survive လို့ရတာမလွယ်ဘူးမလွယ်ဘူးလောရတာလည်းခက်တယ်လေအဲဆိုဒီ anything ဒီ planning ရှိတော့မှာပဲသိချာ execute လုပ်တော့မှာလေ successful ဖြစ်မယ်လို့ယူဆတယ်ဟုတ်အဓိကတော့ business plan financial projection ဒါကတော့မဖြစ်မနေဘူးအရေးကြီးတယ်မှာအဲ့ဒါမှလည်းကို allocate လုပ်ဖို့ပေါ့ကိုကဘယ်လောက်ဝင်မှာဘယ်လောက်ဝင်ထွက်မှာမသိချာမသိရင်ဘယ်လို allocate လုပ်မလဲအဲ့ဒါတကူပေါ့နော်ဟိုအရင် sophisticated လောက်စားမလို့ပါဘူး doesn't need to be ကိုကဒီ startup လုပ်တဲ့လူရာလေဒီ business ကိုနားလည်နေတယ်ဆိုရင် cost ကို allocate လုပ်အောင်ဆိုတော့နေတော့နားလည်မှာဆို financial modeling မလုပ်ရင်တော့မလီစာပြန်တယ်ကိုကဘယ်လိုလုပ်မလို့လုပ်မယ်နည်းနည်းလေးတော့တွေးပြီးတော့6လဟာတော့ budget 6လတစ်နှစ်ပေါ့နော်လုံးနိုင်ရင်6လတစ်နှစ်လုံးနိုင်ရင်လည်းကောင်းတာပေါ့ဒါပေမဲ့အဲ့ကြားထဲမှာလည်းပြောင်းသွားရတော့အများကြီးရှိတယ်အဲ့ဆို advice ကတော့ planning ပေါ့အဓိက number 1 planning ပါပဲ planning ဆိုတော့ဒီ financial planning ပဲဖြစ်တယ်ဒီ organization
operational planning ပဲဖြစ်ဖြစ်ဘာပဲ planning ပဲအထက်ကမဝင်ခင်မှာ planning ကိုတခြားလုပ်ပြီး execute လုပ်တာပို့ပြီးတော့structure ကြတာပေါ့နော်မဝင်တော့as you go along လောက်တဲ့ company တွေရှိရအဲ့ကြရင် sustainable ဖြစ်ဖို့မလွယ်ဘူးဒါကြတော့တော်တော်များများတလားလောက်ကြာပြီးတော့ခုနကပြောဆိုပဲတလားလောက်ပြောပြောပုံမလာတာလို့ဘာလို့ဆိုအဲ့ဒါတကယ်တမ်းကြတော့ရေရှင်မှာလုပ်ဖို့မလွယ်တော့ဟုတ်တယ်ဟုတ်တယ် तू အဓိက तू project လုပ်ထားရင်ဆိုရင်ကြတော့ဟိုမှာ assessment one year တော့အဲ့ဥမာထားတစ်ခုခုဖြစ်သွားရင်တော့မှဟို project upload ထားလို့ရတယ်အဲ setup စကျွန်တော်ထားပါကျွန်တော်ချို့ comment တွေမှာတည့်ရဆိုရင်ဟို setup တစ်ခုစဒီတိုင်းစဒီတိုင်းတော့စတာမဟုတ်ဘူးဒါပေမဲ့ဟိုကိုဘယ်လောက် risk ကိုယူနိုင်လဲပေါ့ကျွန်တော်ဆိုရင်စခြင်းတော့ဆိုရင်ကြတော့ next assessment လောက်မှာကျွန်တော်ဥမာပတ်စံမဝင်ဘူးဆိုရင်ကျွန်တော် offer တည်ရှိမယ်အဲ့ဒါကိုကျွန်တော် cover ဖြစ်တဲ့ cash capital တစ်ခုရှိလားမရှိဘူးဆိုရင် maybe ဟိုဟာမမေ့ချင်တော့တော့ဒါမှမဟုတ် six man တွေကိုကိုယ်ကပတ်စံစီးရင်စူမဟုတ် part time လုပ်ရင်လုပ်ပေါ့ဒါပေမဲ့ဟို six man one year လောက်မှာဘယ်လောက်လောက်သွားဖို့လိုအပ်လဲဆိုတာတော့လေလာအောင်ဒီတိထားဆိုရင်နည်းနည်းအေးရအောင်ဒါမှမှန်တယ်ဘာလို့ဆိုကိုကဒီ startup လုပ်တဲ့အခါကျရင် business တခုတည်း business တခုတည်းကို run လုပ်တာ operation နဲ့ပါတယ်အများကြီးပါတယ်ပေါ့နော်ပါတဲ့အခါကျတော့ဒါက probably second or first or second လောက်မှာဟိုဖြစ်တယ် level လောက်မှာရှိတယ်ဆိုတော့အဲ့နှစ်ခုကိုအဲ့နှစ်ခု definition planning ကိုတိကျလုပ်နိုင်ရင်တော့အကောင်းဆုံးပဲအဲ့ဒါမှလည်းစစ်စစ် growth လုပ်လို့ပို့တယ်နောက်တစ်ခုကပါဆို financial planning လုပ်တယ်ဒီနှစ်ပြီးသွားတယ်ဆိုရင်ဒါအောင်မြင်သွားလို့ဒီ cash flow positive ဖြစ်သွားပြီဆိုရင်တော့ next year ကို expansion လုပ်မယ်ဆိုရင်တော့ဒါဒီ financial plan capital လောက်လာမယ်ဆိုကိုက planning လုပ်လို့ရတယ်ဆိုတော့အဲ့ဒါ going back to ဒီ financial နည်းနည်း knowledge အနေနဲ့တော့လိုအပ်တယ်လို့ထင်တယ်ဟုတ်တယ်ဟုတ်တယ်ကျွန်တော်လည်းအဲ့လိုမျိုးထင်တယ်အဲ့တော့အဓိကတော့ startup founder ရဲ့ business plan ရှိဖို့လိုမယ် financial projection ကိုအနည်းနဲ့အများတော့နားလည်ထားဖို့လိုပြီးနောက်တစ်ခုကတော့ဒီဟို culture ပေါ့ culture လည်းအရေးကြီးတယ်အဲနောက်တစ်ခုကျွန်တော်သိချင်တာအဲ့ဒါကတော့ပြောပုံမှန်ပြောလို့ပြောထားတာမရှိတော့ဘူးထင်တယ်ကျွန်တော်ဒီ mental health နဲ့ပတ်သက်တဲ့ဟာပေါ့အများသောအားဖြင့်ကျွန်တော်တို့က CEO တွေ CFO တခြားဒီဘက်အဲ့လို manager ဒီတူအဲ့ role ကိုရောက်လာတဲ့အခါမျိုးမှာဆိုရင်တချို့ကထင်တာကြတော့တချို့ကကြတော့ imposter syndrome ဒီလိုအဲ့လိုမျိုး feeling မျိုးခံစားရမျိုးရှိဥပမာဒီအောင်ငါလို့တခါလေကြာရင်တော့ကိုကတော့ထားပါတော့ပုံမှန်တခြားသူတွေနေတဲ့အခါမှာကိုအရင် strong ဖြစ်တယ်ဒါပေမဲ့တခါတလေကို့မှာဆိုရင်လည်းအဲ့လိုမျိုးချို့ mental health နဲ့ပတ်သက်တဲ့ဟာ recover ပြန်လုပ်တာအပိုင်းတွေလည်းရှိမှာအဲ့လိုအကိုဆိုရင်ရောဒါမှမဟုတ်ဒီအတိထဲမှာဒါမှမဟုတ်ကိုဆိုရင် business တွေပတ်သက်ပြီးအများကြီးလည်းလုပ်ခဲ့ရဆိုတော့ဒီအဲ့လိုမျိုး business တွေအများကြီးလုပ်တဲ့အခါမှာ founder တွေအထောက် manager တွေရှိမှာဆိုရင်သူတို့အနေနဲ့ဆိုရင်ရောအဲ့လိုမျိုးဒီသူတို့ mental health ကိုဂရုစိုက်ဖို့လိုအပ်တယ်လို့ထင်လားပေါ့ကိုဆိုရင်ဟုတ် so အထူးသဖြင့်အဲ့ဒီ C level ဖြစ်ဖြစ် founder တွေပါဖြစ်ဆိုတော့ဒီ team တွေရှိတဲ့အခါကျရင်ကိုက always have to project strong image ပေါ့နော်အများတန်း strong ဖြစ်တယ်ငါအများတန်းဒါကြီးလုပ်နိုင်တယ်ငါဒီ leader ဖြစ်တဲ့အတွက် weak ဖြစ်တာကိုမပြကြအောင်ဒါပေမဲ့ဒီက culture တစ်ခုပါပဲ so ကျွန်တော်ကိုယ့်အနေနဲ့ကတော့ကိုလည်းဒီစိတ်ပိုင်းဆိုင်ရာပေါ့နော်အဲ့ပိုင်းဟိုစိတ်ညစ်တဲ့ပိုင်းတွေချိန်နေရှိကိုယ်နဲ့ is okay to show weakness sometimes okay the chain knowing is strong ဖြစ်စရာမလိုပါဘူးဟုတ်တယ်မလားကိုလုံးလိုက်တဲ့အခါကျတော့ human being ကဘယ်လိုပဲဖြစ်နေလေး founder ပဲဖြစ်နေနေလုံးလုံးတဲ့လူပဲဖြစ်နေနေကိုကအမြဲတမ်းတော့တိတ်တချိန်ကတော့ဒီစိတ်ညစ်တဲ့အပိုင်းတွေ weak ဖြစ်တဲ့အပိုင်းတွေရှိမှာပဲ I think အဓိကကဘာလဲဆိုတော့ဟိုအလုပ်လုပ်တာလည်းတစ်ပိုင်းပေါ့ also you also need to have your time for yourself ဆိုတဲ့တစ်ပိုင်းပေါ့နှစ်ပိုင်းခွဲထားမှအဲ့လာမှဟိုရေရှည်သွားနိုင်ပါလေမမမွေအလုပ်ကြီးပဲလုပ်နေတဲ့ခါကျတော့တစ်ချိန်လုံးကျတော့ဒီ mental health နဲ့ကျတော့အဆင်မပြေဘူးအလုပ်လုပ်တာလည်းတစ်ပိုင်းကိုယ့်ဘကိုဒီအလုပ်ပြီးရင်အချို့လူတွေဆိုရင်ဒါတော့ကျွန်တော်တွေ့ရ founder တွေဆိုရင်6နာရီနောက်ပဲ9နာရီနောက်ပဲဆိုပြီးဒါပဲဟုတ်တယ်ဘာလို့ဆိုရေရှည်သွားမယ့်အခါကျတော့ဟိုကိုယ့်ဘကို activity လုပ်ရင်လုပ်မယ်ဘောလုံးကတ်မယ်အဲ့လိုမျိုးလည်းလုပ်ပေးမှဒီ mental health နဲ့ weakness ဆိုတာလည်း the founder dream မှာလည်းပြောလို့ရပါတယ် doesn't need to be ကိုယ်တကားတဲ့ကိုယ့်ဘက်ကိုဟာကြိတ်ပြီးတော့ခံတယ် I don't think it productive မဖြစ်ဘူးရေရှည်ကြတော့ဒီ mental health နဲ့ပတ်သက်ပြီးတော့ကိုယ်စိတ်ညစ်တယ်ကိုယ်ဒါအဆင်မပြေဘူးဒါမဆင်မပြေဘူးဆိုရင် founder ချင်းပဲဖြစ်ဖြစ်ကိုယ်ရဲ့ trust ဆိုရင်အဲ့ဒါပြောပြတာဖြစ်ဖြစ်ပါအောင်အကယ်၍ပြောလို့ weak ဖြစ်သွားရင်လည်းရပါတယ်ဒါကတော့ always like တစ်ချိန်လုံး strong လူသားဖြစ်နေတာကြောင့် we always going to have the weakness side တော့ရှိမှာပဲဒါကတော့ကိုယ့်ကိုယ် accept လုပ်ပြီးတော့ move on လုပ်ရမယ့်သဘောပဲအဲ CEO လို့ founder လို့ပဲ strong ဖြစ်ရမယ်လို့ဘယ်မှမပြောပါဟုတ်တယ်မလားအဲ့ဒါဆိုတော့ it's okay ပါဒါမဲ့ဟိုအချို့ကြတော့ဒီ persona ပေါ့နော်ဟုတ်တယ်
အချို့ကြတော့ဘယ်လိုဖြစ်ဆိုဒီအပစောနာတခုကို create လုပ်ထားတဲ့အတွက်ဒီလူကအမြဲတမ်း strong ဖြစ်အမြဲတမ်းအဲ့လိုလိုမျိုးရတယ်အများသောအားဖြင့် mental မှာပို့ပြ damaging ဖြစ်တယ်ဘာလို့ဆို you have to pretend all the time pretend ဖြစ်တဲ့အခါကြာ pretend မလုပ်နိုင်အောင်ဆိုတော့အဲ့လိုမျိုးပေါ့နော်ဆိုကိုကထိခိုက်တဲ့လူတွေက always like okay ငါသူများရဲ့စိတ်ညစ်တဲ့ငါစိတ်မညစ် positive အမြဲတမ်းဖြစ်နေရမယ် you cannot be positive all the time ပေါ့နော်တချိန်တစ်ခါမှာစိတ်ညစ်တဲ့အချိန်လည်းရှိကောင်းရှိလိမ့်မယ် so talk to ရဲ့တပင်းလူနဲ့စကားပြောကြရှာပြောပြောpersonal time နဲ့ professional time တက်နိုင်တဲ့လောက်တော့เนาะအချိန်ရှိခြင်းမှလည်းရှိမယ်ဒါပေမဲ့အခု time for yourself လေးတဲ့ပေးတာပို့ပြီး break လေးပေးတာလည်းပို့ပြီးကောင်းတယ်လို့ထင်တယ်အဲ့ဒါမှလည်း mental health နဲ့ refreshing ဖြစ်ပြီးမှာပေါ့เนาะအခုဆိုရင်လည်းဒီဟို business အရင်တော့ဆိုလဲဒီ real estate တွေရှိမယ် banking တွေဖြစ်ရှင်အခုဆိုရင် e-visa တောင်ရှိမယ်အဲ့ဆိုရင်ပုံမှန်ကျွန်တော်တို့ကပုံမှန် business တွေထက်ဟို uncertainty rate ကပိုများတယ်ပေါ့ဟုတ်ကဲ့အဲ့လိုအခါမျိုးတွေမှာဆိုရင်ကြတော့ကိုယ်တိုင်ရောအဲ့လိုမျိုးဒီဘက်ဒီ mental health နဲ့ပတ်သက်ပြီး uncertainty တွေဖြစ်လာရင်ဥမာ challenge တွေ challenge က business တိုင်းရှိမှာပေါ့အဲ့လိုဆိုတော့အဲ့ဒီဟာတွေကြုံလာတဲ့အခါမျိုးမှာဆိုရင်ကြတော့ဒီဟာတွေကိုအဲ့လို positive အနေနဲ့အဲ့လို positive thinking ဘက်ကြောက်အောင်ဘယ်လိုမျိုးကို motivate ဖြစ်အောင်နေလဲရှိလဲပေါ့ so ပုံပွင့်လင်းပြောရရင်တော့ every time တော့ positive ဖြစ်တာဒါတော့စိတ်ကြီးတဲ့အပိုင်းကတော့ရှိတယ်ဒါပေမဲ့များသောအားဖြင့်ကဘယ်လိုပြောမလဲဒီဖြစ်လာတဲ့ပြဿနာတွေပေါ့နော်ကို approach ကတော့စိတ်ကြီးနေမဲ့အစား action တစ်ခုယူလိုက် so ပြန်ပြီးတော့ဒီ regret လောက်တာ resentment လောက်တာတွေက productive မဖြစ်ဘူးလို့ထင်တယ်ပြဿနာတော့အများနဲ့ထားရင်တော့အများနဲ့ပြဿနာတော့အများနဲ့ရှိမှာပဲအသိဘေးပြဿနာဘေး company မဆိုပြဿနာ and the main thing ကတော့ဘယ်လိုလဲဆိုတော့အဲ့ပြဿနာကိုအများဆုံးကြာမဲ့အစားရှင်းလိုက် so I think အဲ့ဒါပို့ပြီး impact ပို့ပြီး impact ပို့ဖြစ်အရေးကြီးရကြာလာလေအပြစ်တနာကိုဆွဲလေပို့လေဆွဲလေကြာလေအဲ့ဒါပို့ပြီးအများလာတဲ့ခါကျရင်ဒီ positive ဘိုင်းအားပို့ပြီးဖြစ်သွားမှာဟုတ်တယ်ဟုတ်တယ် and then ဟိုပေါ့ the ability to let it go တော့အချို့အပိုင်းတွေကြတော့ကိုစိတ်တိုင်းကြသလိုဖြစ်ချင်မှဖြစ်လာမယ်ဒါကတော့ဟုတ်တယ်မလား you can't expect ဒါကတော့ကိုယ့်ရဲ့ standard ပဲဖြစ်ဖြစ်ကိုယ့်ရဲ့ကိုလုံးချင်တာ expiration ဒါပေမဲ့ you need to let it go အချို့အသေးမွှားတဲ့ကိစ္စကြတော့ just let it go let it be and then ဘာဖြစ်လို့ဆို move on လုပ်တာအကောင်းဆုံးပဲအဲဆိုရင်ကိုယ်နဲ့လည်းစိတ်ထဲမှာလည်းပေါ့တယ် move on လုပ်လဲတဲ့အတွက် productivity လည်းဖြစ်တယ် normal အဲ့လာကိုပဲဆွဲဆွဲအမြဲလုပ်နေရင် I think we can't move on ဆိုရင်အဲဆိုရင်တော့ကြာလာရင်စိတ်ညစ်တာလေးဖြစ်လာမယ် so I think I always believe that ဘယ်လိုပြောမလဲအကယ်၍ဟိုကိုယ့် environment ကိုထားပါတော့ဒီကိုရဲ့ဟို projection အားလုံးကိုဒီတို့ရဲ့အခါကျရင်အမြဲတမ်းပြောင်းကျင်တဲ့စိတ်ကအမြဲတမ်းရှိတယ်။ ability ကပေါ်မှာရှိရဆိုကိုမှာပဲရှိတယ်။ So you can always change, let it go, move on. The problem ဆိုရင်ပြဿနာအောင်ဆိုရင် solve လုပ်လိုက်။ပြော overthinking မလုပ်တာလေ။တခုတော့အလားတခုပေါ့နော်။ဒါကတော့ကိုလည်း overthinking လုပ်တာတော့ရှိပါတယ်။ဒါပေမဲ့အဓိကအရင် problem ရှိနေတဲ့ problem ကိုချဲ့ပြီး overthinking လုပ်လိုက်ပို့ပြီးစိတ်ညစ်ရတယ်။ဒါဆိုအဲ့လောက်ထိ overthinking မလုပ်ရဖြစ်ရင်ဖြစ်မဖြစ်ဘူးဆိုရင်လည်း you move on and you just like other opportunity တွေရှိအောင်ပါပဲ။ life ဆိုတာကိုက going forward ဖြစ်နေတာနဲ့ opportunity ကတော့ရှိမှာပဲအဲ့လိုပဲကိုကတော့ပို့ပေါ်ပါပါပဲ try to နေတာဖြစ်တယ်ကျွန်တော်အဲ့ဒီဟာကိုကျွန်တော်ဟို podcast တွေကျွန်တော်နားထောင်ကြည့်ရောအဲ့ဒီjet visa ပြောတာရှိရသူ့ရဲ့အတူလေးပေါ့အဲ့ဒါဘာလဲဆိုတော့အဲ့လို struck ပေါ့သူ struck ကဘယ်ကနေပြီးအဓိကလာလဲဆိုတော့သူကအဲ့ဒီဟာကိုအလုံးမလုံးနေတာနေကိုတခုခုထားလုပ်လိုက်တယ်ဆိုရင်သူ struck ကတစ်ဖြစ်ပြီးတော့နေဒါမဲ့လို့ကဟိုပြောတာလွယ်တာတကယ်တမ်းဖြစ်တဲ့ကာလဆိုရင်ကျတော့လေမလွယ်လုံးကြည့်ဖို့ခက်ပါလုံးကြည့်ကော action ပေါ့နော် rather than ထိုင်နေပြီးတော့စိတ်နေနေမှာဆိုတော့ action တစ်ခုကိုလုပ်လိုက်အဲ့နှစ်ခုပဲလုပ်ရပြီ either you do it or you don't do it ဟုတ်တယ်မလားအဲ့ဆိုလုပ်လိုက်တဲ့အခါကျရင်စိတ်ထဲမှာပေါ်သွားတယ်ပေါ်သွားတဲ့အခါကျဆိုတော့ list လိုက်တာ okay fail ဆိုနေ fail ပေါ့နော် success ဆို success wherever it is so စိတ်ထဲမှာပြီးပေါ်ပါသွားရင် you can carry on with the next task ဘာလို့ပြဿနာတွေရတယ် every single time ရတယ်မရိုးပါဘူးအမြဲ new problem ရတယ်အမြဲရှိနေမှာပဲ company run ဖြစ်ဒီဖြစ်စေ founder ပဲဖြစ်နေရှိနေမှာပဲဆိုthe ability to let it go and then move on that ye ji de ဟုတ်တယ်ဟုတ်တယ်အဲ့ဆိုကျွန်တော်ဒါကိုယ်နဲ့ discuss လုပ်ခဲ့ဟာဆိုရင်ဒီ business နဲ့ပတ်သက်တဲ့ဟာမှာဆိုရင် teamwork culture financial projection business planning တော်တော်များများလဲစုံသွားပြီပေါ့အဲ့ဆိုတော့နောက်ဆုံးပေါ့ကျွန်တော်နောက်တစ်ပိုင်းပေါ့နောက်တစ်ပိုင်းနေကျွန်တော်သိချင်တာအဲ့ investment နဲ့ capital allocation ဘိုင်းပေါ့အဲ့တော့များသောအားဖြင့်ကျွန်တော်တို့ကဒီလက်ထဲမှာကျွန်တော် cash တွေရှိတယ်တချို့ကြောင့်လဲပတ်စံရှာလိုက်တယ်အထားပါတော့ဂျပန်သွားလိုက်တယ်ထားပါတော့တနည်းသွားလိုက်တော့ cash တွေကဟိုအများကြီးသူ့လက်ထဲမှာရောက်လာရပေါ့ဟာ300ဖြစ်စီ300ဖြစ်စီအဲ့တော့အဲ့ဒီအချိန်မှာဆိုရင်ကြတော့ကျွန်တော်အရင်ဆုံးပုံမှန်အလုံးလုံးနေတဲ့ကာလမှာတော့ဒါမသိတာကိုကလူငယ်ဖြစ်တဲ့အကြောင်းမို့ဒါဟိုဟာ cash တွေရှာရဲကိုယ်မှာ capital တစ်ခုရှိလာရဲဆိုရင်အဲ့တော့ allocate လုပ်ဖို့ကဘယ်လောက်အရေးကြီးလဲပြီးတော့
ဒီ capital allocation ကိုဘယ်လိုမျိုးကျွန်တော်တို့လုပ်တင်လဲဟိုဒီစချင်းဒီ first step မှာဆိုရင်ပေါ့ so capital allocation ကတော့ cash ကိုပေါ့เนาะ cash ကိုရှိနေတဲ့အခါကျရင်ကိုကခုနကပြောတူပဲဘယ်လိုဘယ်လို reinvest ဘယ်လိုလုပ်မလဲဆိုတော့ company ရှိရဆိုရင်ဒီ capital cash တွေကိုဘယ်မှာ reinvest ပြန်လုပ်မလဲဆိုတော့ so capex နဲ့ opex နဲ့ပေါ့เนาะအဲ့ဒါလေးကိုနည်းများ opex ကဘယ်လောက်ရှိပဲ capex ကဘယ်လောက်ဆိုတော့ carry ဒီ company ကgo freight ကဘယ်လောက်ရှိလားတက်ပြီးတော့ကိုကတိုးချဲ့မယ်ဆိုရင်အဲ့ထက်မှာ reinvest လုပ်မလားမဟုတ်ဘူးဆိုရင်ဒီမှာသူ့ရဲ့ go freight ကအပြားကြီးမရှိဘူးဆိုတော့ဒီပြည်နေရာမှာreinvest ပြန်လုပ်မလားအမေအမြဲတမ်းကတော့ဒီ capital allocation မှာရလာတဲ့ပတ်စံများတော့ပြန် reinvest တော့မဟုတ် reallocate လုပ်တာတော့တခုတော့လို့ဒီတိုင်းတော့ထားဖို့တော့မသင့်တော့ဘူးဆိုတော့ဟိုပါပေါ့နော်ဒီတေချာပြန်ပြီးတော့ planning ပြန်လုပ်အောင်ပါပေါ့ okay business အခုမှာအဲ့လောက်များလာပြီဆိုတာဆိုရင်တော့ကိုက expansion ဒီ startup ဆိုရင်တော့ expansion လုပ်ဖို့ပဲ re ဟွာပေါ့နော် reallocate ပြန်လုပ်ပဲ reinvestment ပဲပြန်လုပ်ဖို့အဓိကပြန်ပြီးတော့ now startup တွေကဘာလုပ်တာတော်တော်များများများကြတယ်ဆိုတော့first year ပြင် second year မှာ cash flow positive ဆိုရင် founder တွေကဘာလုပ်ကြပတ်စံကိုပြန်ပြီးတော့ပတ်စံပြန်ထုတ်တာများကြတယ်အဲများကြတယ်ပြောဟို personal ပေါ့နော်ဒီ share ဒီ shareholder အနေနဲ့ပြန်ထုတ်တာများတယ်ဒီဝင်လိုက်တာဒီဝယ်လိုက်တာလို့ခီးသွားလိုက်တာအဲ့ဒါဆိုအဲ့ဒါလည်းသူဟာနဲ့သူတော့လုံးတင်ဒါပေမဲ့ reinvestment ကိုအဓိကထားတင်တယ်ဘာလို့ဆိုတော့ကျွန်တော်တို့ဒါကတော့ human nature ပေါ့နော် cash flow positive ဖြစ်လာရင်ငါဒီနှစ်ကုန်ကြရဟုတ်ပြီငါဒီလောက်တော့ကြငါထုတ်ပြီးတော့ဒါဝယ်မယ်ဟိုလိုဆိုတော့ you got to think about ဒီ company ကို sustainable ဖြစ်လာတဲ့အခါကျရင်ဘာလို့ဆိုcompany တစ်ခု startup ပဲ big company ဖြစ် growth machine တော့ဘယ်လောက်ပဲ strong ဖြစ်နေဒါဖြစ်သွားမှာပဲဟုတ်တယ်မလား growth ကတော့constant expansion ပဲ constant growth ကတော့ရှိနေဖို့လိုအပ်တယ်အဲ့ဒါမမောရဲ့ဒီအရောပတ်စံထုတ်လိုက်တဲ့ခါကျရင်company တခုအနေနဲ့ဟိုကတော့ dividend တော့ပေးလိုက်ပါတယ်ပြီးတော့ company က expansion မလုပ်ရင်လည်းအဲ့ဒါ company ကသိသွားမှာပဲဆိုတော့အဲ့ allocation ကတော့အပိုအရေးကြီးတယ်ကိုကဒီ business ကိုသူရဲ့ maximum ဖြစ်သွားပြီးဒီဒီထက်ထက်လို့တော့ဆိုရင်တော့ fine then you got to allocate to the business မှာဘယ်လို allocate ပြန်လုပ်မယ်ဆိုပြန်ပြောစဉ်းစားတာပိုကောင်းမယ်ထင်တယ်ဆိုကိုပဲ business ပဲဖြစ်ဖြစ်အကနေပြီးတော့ sub business ပဲဖြစ်ဖြစ်ကိုက reinvest ပြန်လုပ်ဒါပေမဲ့ advice တစ်ခုကတော့ reinvest လုပ်တာတော့အကောင်းဆုံးပါပဲဘာလို့ဆိုဒီ sustainability အတွက်ကြောင့် reinvest လုပ်တာ always innovating ဟိုဆို apple company apple ဆိုရင်သူတို့ dividend မပေးတာပဲဘယ်လိုကြာလာပြီဆိုတော့ဒါအဲ့အကြောင်းလေသူကတဖြည်းဖြည်း growth ဖြစ်လာအဲ့လိုပဲပေါ့ same thing အဲ့တော့ allocate လုပ်တာဆိုတော့လည်းအဲ့လိုပဲ3 year လောက်ဟုတ်တယ် positive မဖြစ်ဘူးဒီ reinvest ပဲပြန်လုပ်နေဟုတ်တယ်ဆိုတော့အဲ့ဒါ reinvest လုပ်တာအရေးကြီးတယ်ကိုယ့်ဘက်ကိုဒီ founder တွေကအကျင့်ဟာတော့ရှိတာ manager ဆိုတော့အများတော့ရှိမှာပါပဲဆိုတော့ဟာတော့မဖြစ်ပါဘူးဟုတ်အဲ့လိုမျိုးဆိုတော့ကိုဒီ investment တို့အဲဒီ investment နဲ့ပတ်သက်တဲ့ဟာတွေပြီးခုနကလို finance နဲ့ capital allocation မှာအခု inspire ဖြစ်ကြတဲ့ဥပမာထားပါတော့ဒီ founder တွေရှိမယ်ဒါမှမဟုတ်ရင်အခုလေ့လာတဲ့ထားစာအုပ်ဆိုလဲစာအုပ်အဲ့လို learning resource ဒါမှမဟုတ် inspire ဖြစ်ရတဲ့လူဆိုရင်ဘယ်သူတွေဖြစ်မလဲ Warren Buffett ကတော့ဒါတော့ I think everybody ခန္ဓာလိုက်လူတိုင်းသိတဲ့လူပါသူ business running ကအရင်လဲဟိုသူလုပ်တဲ့ပုံစံအရင်လဲ complicated လည်းမဖြစ်ဘူးဒါပေမဲ့ very very effective ပေါ့သူလုပ်တဲ့ဟာသူလုပ်တဲ့ဟာသူ့ရဲ့ဒီ the way he run the portfolio လို့သူပြောရဲ့ P&L ကိုသူဖတ်တယ်ဆိုတော့အများအားဖြင့်ဖတ်တယ်ဆိုတော့အဲ့လိုမျိုးပေါ့ very simple tactic ဘာမဲ့လောက်တာတော့တော်တော်လေးတော့တော်တော်ကောင်းတယ်စာအုပ်အနေနဲ့တော့ဒီဒီစာအုပ်လေးတွေရှိတယ် Think and Grow Big ဆိုတဲ့စာအုပ်လေးအဲ့စာအုပ်ကတော့တော်တော်လေးကောင်းတယ် it just ဟို positive thinking ပေါ့နော် positive thinking because အလုပ်လုပ်တဲ့အခါကျတော့ဒီအလုပ် pressure ရောဒီ negative ကရှိပါတယ်ဒါပေမဲ့ကိုက always try to be positive ဖြစ်လာရင်ဒီplan တခုရှိလာတယ်ဒီ goal ကို set လုပ်မယ်ဆိုရင်ဒါတေးကြတယ်ရအောင်သွားမယ်ဆိုရင်တော့ဖြစ်ပါတယ်ဆိုတော့အဲ့ဒါမျိုးပေါ့နော်များသောအားဖြင့်တော့ကိုဖတ်တာတော့ self help book တွေပဲများသောအားဖြင့်ပေါ့ဆိုတော့ I believe in ဘောဘာဒီ self improvement မှာတော့အများနဲ့လုပ်ချင်တဲ့အတွက် self help book တွေဖတ်တာတော့များပါတယ်အဲ့တော့ဒီကတော့ဒီ business တွေ capital location လည်းအရေးကြီးတယ်ပြီးနောက်တစ်ခုကကြတော့ဒီဟိုစာအုပ်တွေဖတ်မယ်ဆိုရင်ဒါခုနကကိုပြောတဲ့စာအုပ်ဆိုရင်ကျွန်တော် page မှာ link နဲ့ထည့်ထားပါတယ်เนาะပြီးတော့ဆိုရင်ဒီ investment နဲ့ပတ်သက်ပြီးတော့ဆိုရင်လည်းဒါ founder တွေနဲ့ဆိုရင်ဟိုအသုံးလိုက်တာမျိုးမဟုတ်ဘဲနဲ့ invest ဖြစ်ဖို့လည်းပြန်ပြီးတော့စဉ်းစားထားဖို့လိုတယ်ဟုတ်ပါပါအဲ့ဒါဆိုတော့ဒါအချိန်လေးနေလိုက်ဆိုတော့ကျွန်တော်နောက်ဆုံးအနေနဲ့ပေါ့ဒီမေးချင်တာပေါ့အဓိကအခုမှစပြီးတော့ဒါကတော့ပုံမှန်ကျွန်တော်မေးနေကြတိုင်းပါပဲအဲ့တော့ startup တခုစတော့မဲ့လူငယ်ရှိရဆိုရင်ကိုယ်အနေနဲ့ဘယ်လိုမျိုးအကြံပြုစကားပြောချင်လဲပေါ့ဆိုတော့ startup စမဲ့လူတွေဆိုကိုကတိတ်ချက်ကမစခင်ပါတိတ်ချက်ပြန်စဉ်းစားပါစဉ်းစားဆိုကိုဒီ startup စမဲ့ဆိုရင်ဒီ idea ဒီ feasible ဖြစ်လား
လုံးနိုင်တာပြီးတော့အရေးကြီးဆုံးက consistently လုံးနိုင်တာဟိုတလားလောက်လုပ်ပြီးတော့ပျောက်သွားတာမျိုးမဟုတ် it's a long term long term လုံးရမယ့်အတွက်ဒါလုံးဝဟိုစိတ်တက်က or strong ဖြစ်ရမယ်အဲဒါကိုလည်းလုံးနိုင်တာအဲ့လိုရှင်ပြီးပြီးတော့မှ then financial planning တော့နောက်ပိုင်းဟာတွေကတော့တက်လာမယ်ဒါပေမဲ့အဓိကတော့ကိုကတော့အဓိက structural planning ကိုဟိုကြိုက်တဲ့လူဆိုတော့ဒီ planning အဲ့လားတော့အရေးကြီးရလို့ထင်တယ်အဲပြီးတော့အတိုင်းအချိန်ပေါ့နော် don't waste time ပေါ့နော်ဒီyou အသက်30မှာစလုပ်တဲ့လူနဲ့အသက်20မှာစလုပ်ဆို you have your 10 years ပေါ့နော် 10 years gap ရှိတယ်အဲ10 years မှာokay စနိုင်နေဆိုရင် you already have a advantage လူငယ်တယောက်နေနဲ့ advantage ရှိတယ် so start early ကိုနာကို passion ရှိရင် passion follow ဒါပေမဲ့ effect passion follow လုပ်တဲ့အခါကျတော့လည်း passion ဒီ feasible ဖြစ်တာဆိုတာလည်းရှိသေးတယ်။ဘာလို့ဆို passion တိုင်းဒီ feasible မဖြစ်ဘူး။ဒါဆိုကိုပကိုပြန်ပြီးတော့သုံးသပ်ရမှာ market နဲ့ငါ့ရဲ့ passion နဲ့ feasible ဖြစ်ရလား။ဆိုတော့ဒါတော့ဒီ at the end of the day ကတော့ business တခု run လုပ်မယ်။ဒါကတော့ generate long term sustainable တဲ့ profit generating ဖြစ်မှာရမှာလေ။အဲဆိုဒါပေမဲ့ passion ရောဒီလုံနိုင်ဆိုတော့ဖြစ်နိုင်တယ်ဆိုတော့အကောင်းဆုံးပဲပေါ့မဟုတ်ဘူးဆိုရင် career path ကို career ဟိုငငယ်ရွယ်နဲ့ start up လုပ်ရလို့လည်းမပြောဘူးဆိုတော့ဟို experience တခုယူလို့ရတယ်လေဒီ financial sector ပဲ base sector ပဲ experience တခုယူပြီးတော့မှကိုက certain age ရောက်လာလို့ကိုကလှုပ်ချင်တယ်ဆိုရင်လှုပ်လို့ရပါတယ်ဒါပေမဲ့အဓိကကတော့self improvement always ကြိုးစားပါ always improve လုပ်ပါဘာလို့ time အကိုတက်ရွယ်ရောက်လာဆိုတော့ time is very valuable ဖြစ်တယ်so အမြဲတမ်းကြိုးစားနေပြီးတော့ moving forward ဖြစ်တာလို့ပို့ပြီးတော့ဟိုလှုပ်စေချင်တယ်အားလုံးပါကျေးဇူးပါကျေးဇူးပါတရား sharing လုပ်ပေးရတဲ့ကြောင့်လို့ကျွန်တော်တို့ podcast ကို guest တွေနဲ့လာပြီးအတွက်ကျေးဇူးတင်ပါတယ်ကျေးဇူးပါကျေးဇူးပါ thank you ပါpodcast လေးကိုအဆုံးထိနားထောင်ပေးအတွက်ကျေးဇူးတင်ပါတယ်။ကျွန်တော် story of Burma podcast ရဲ့အဓိကယူရချက်ကတော့စာတကူစတင်ခြင်းနဲ့လူငယ်တွေအတွက်မြန်မာနိုင်ငံမှာအကောင်းဆုံးနဲ့ပထမအဦးဆုံး startup podcast channel တကူဖြစ်လာဖို့အတွက်အဓိကယူရထားရှိပါတယ်။အဲ့တော့ဒီယူရချက်ကိုပြည့်မီဖို့အတွက်ဆိုရင်အချက်နှစ်ချက်ရှိပါတယ်။အဲ့တော့ပထမတစ်ချက်ကကျွန်တော်တို့ဒီလိုမျိုး quality ရှိတဲ့ podcast တွေကိုအရေးသွေးပြည့်မီတဲ့ podcast တွေကိုအရေးအတွက်များများထုတ်လွှင့်သွားဖို့အတွက်ကျွန်တော်ဆက်ပြီးတော့စူးစမ်းသွားဖို့လိုမယ်။ဒုတိယတစ်ချက်ကကြတော့ဒီ podcast တွေကိုနားထောင်မဲ့လူငယ်တကယ် startup ကိုစိတ်ဝင်စားတဲ့လူငယ်တကယ်ဒီ podcast တွေကိုနားထောင်ပြီးတော့ကိုယ့်ရဲ့ဒီ day to day startup လုပ်နေတဲ့ journey မှာပြန်လည်အသုံးချခြင်းနဲ့လူငယ်တစီများများရောက်ဖို့အတွက်ကျွန်တော်တို့ဆက်ပြီးတော့စူးစမ်းသွားဖို့လိုမယ်အဲ့တော့ဒီချက်နှစ်ချက်မှာကျွန်တော်တို့ story of Burma ထင်မှတ်ပါတယ်ကပထမတစ်ချက်ဖြစ်တဲ့ဒီ podcast တွေမှာပါဝင်မဲ့ information တွေသတင်း channel တွေပို့ပြီးတော့ quality ရှိလာဖို့အတွက်ကျွန်တော်အစွမ်းကုန်ဆက်ပြီးတော့စူးစမ်းသွားမယ်အဲ့ဒုတိယတစ်ချက်ဖြစ်တဲ့ဒီ podcast တွေကိုနားထောင်မဲ့စာရတစ်ခုကိုစိတ်ဝင်စားတဲ့လူငယ်တငယ်ချင်းတွေရှိရောက်လာဖို့အတွက်အခုနားထောင်နေတဲ့ဒီ audience နေရာပဲဒီ story of Burma podcast channel လေးကို subscribe လုပ်ထားပေးပါပြန်လည်ပြီးတော့မျှော်ပေးပါတငယ်ချင်းတွေထဲမှာစာရတစ်ခုစတင်ခြင်းနဲ့ဆိုရင် story of Burma podcast ရှိနေရဆိုရင်သတင်း channel တွေကိုပြန်လည်ပြီးတော့မျှော်ပေးနိုင်ပါတယ်ပြန်လည်ပြီးတော့မျှော်ပေးဖို့လည်းကျွန်တော်တို့ team နေရာနေပြီးတော့တောင်းဆိုပါတယ်ဘာကြောင့်လဲဆိုတော့ဒီဘက်ကကျွန်တော်တို့ကောင်းတဲ့ podcast တွေကိုဆက်ပြီးတော့ရိုက်သွားမယ်ဒီဘက်က audience နေရာနေပြီးတော့တငယ်ချင်းတွေကိုပြန်မျှဝေပေးမယ်ဒါဆိုရင်ကျွန်တော်တို့ညင်ကျင်တဲ့ innovation တွေ startup တွေကိုအများကြီးဆက်ပြီးတော့မြင်တွေ့လာမယ်လို့ကျွန်တော်တို့ဘက်ကအပြည့်အဝယုံကြည်ပါတယ်ဒါကြောင့်မို့တငယ်ချင်းတွေထဲမှာ startup တကူစတင်ခြင်းနဲ့ startup ကိုစိတ်ဝင်စားတဲ့သူတွေရှိရဆိုရင် story of Burma podcast ရဲ့သတင်း channel တွေကိုမျှဝေပေးဖို့အတွက်တောင်းဆိုပါတယ်မျှဝေပေးမယ်လို့လည်းယုံကြည်ပါတယ်ကျွန်တော်တို့ဘက်ကလည်းပိုကောင်းတဲ့ podcast တွေကိုအချိန်နဲ့တပြေးညီထုတ်လွှင့်သွားနိုင်ဖို့အမြဲတမ်းကြိုးစားသွားမှာဖြစ်ပါတယ်အဲ့တော့နောက်ထပ် podcast တွေမှာပြန်တွေ့ပါမယ်ခင်ဗျာအားလုံးပဲ see you ပါ